ရှင်ရေနေရဓမ္မဘုရားသခင်တွင်တရားဥညာကိုဟောကြားရင်ဓမ္မသနာပလိမတော်ကြောင့်ရလာပြီဖြစ်တော့ကျေးဇူးတော်ရှင်အရှင်ပါဂရလင်္ကာရဓမ္မပါလဆရာတော်အရှင်သမြတ်ဤတိလာကုံတမာရီကုံပညာကုံတော်အာယုန်ထားလျက်တရဏဂုံသုံးပါးနှင့်တကွာတိလာတော်မြတ်ကိုခိုင်းဆောက်တည်နိုင်ရန်ဩကာသကရောချုပ်ဖြင့်ဤညာဖျားဖျားရှိခိုးပူဇော်ကြပါမလို့ရှင်ဩကာသ ဒုတိယတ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 
so mo ye chiko bu sa hu myo men sho kro wa I shin pya phaya myet song sharana taya myet song sharana tanga myet song sharana u so wa do sharana myet thong ma lu ka ရှင်သင်မြတ်တို့လက်စုံမူရေရှိခိုးပူဇော်ဖုမြောက်မန်လျှော့ကရောလကြရသောကုသိုလ်ကမ္မကံစေတနာအဖြာပြတို့ကြောင့်အလုံးသောတရားချစ်ခင်သူတော်ဇင်ပရိသတ်အပေါင်းတို့တွင်ရှင်ဤယခုချိန်ကမှစ၍မကောင်းသောဒုက္ခဘီးဒဏ်ယမန်ခတ်သိဘဝတိုင်းဘဝတိုင်းကလေးငြိမ်းချမ်းကုန်သည်ဖြစ်ပေ၏ကုသိုလ်ကံဤစေတနာအင်အားတို့ကကောင်းကျိုးချမ်းသာများဆောက်ဆောင်ခြင်းပေးနိုင်ကုန်သည်ဖြစ်၍အထူးအားဖြင့်ဤကုသိုလ်ကံဤစေတနာအင်အားတို့ကိုခြေခံထားကကုဘဝကြီးပွားရေးနှင့်များကြီးပွားရေးထိုမှတစဉ်တည်းရေကုဘဝငြိမ်းချမ်းရေးနှင့်များကြီးချမ်းရေးများကိုအစွမ်းကုန်ကြိုးစားပွားများအားထုတ်ရယူနိုင်ကြပါစေ။တရဏဂုံသုံးပါးနှင့်တကွာငါးပါးသောသီလနှစ်ချုပ်စောက်တည်လက်ကြရအောင်လိုက်ဆိုကြမည်။ဖရာရှင်ကိုယ်သာကိုယ်ကိုယ်ရာဟု၍ယုံကြည်သည့်မှတ်စီကပ်ပါ၏တရားတော်ကိုယ်သာကိုယ်ကိုယ်ရာဟု၍ယုံကြည်သည့်မှတ်စီကပ်ပါ၏သံဃာတော်ကိုယ်သာကိုယ်ကိုယ်ရာဟု၍ယုံကြည်သည့်မှတ်စီကပ်ပါ၏သူအတ္တကိုတပ်ဖြတ်ခြင်းမှရှောင်ခြင်းမှဤသူဥစ္စာကိုခိုးယူခြင်းမှရှောင်ခြင်းမှဤကာမဂုဏ်၌မာယဉ်ခြင်းမှရှောင်ခြင်းမှဤလိင်ညာစကားပြောကြားခြင်းမှရှောင်ခြင်းမှဤလေဤရက်ကိုတောက်ချင်းမှရှောင်ချင်းမှဤဤတို့လျင်တရဏဂုံသုံးပါးနှင့်တကွာငါးပါးသောကိုခြင်းသီလကိုဖြူစင်အောင်ခိုင်းမြဲအောင်ထမှန်၍စောက်တည်ကြပါကုန်၏ဣဒံမေပုံညာဣဒံမေပုံညာဘောရိညာနတဘောရိညာနတသေစယောဟတုဤကာမုတ်တိဤကာမုတ်တိသစ္စာလေးတံသစ္စာလေးတံတရားမံကိုတရားမံကိုဤကံပိုင်ပိုင်ဤကံပိုင်ပိုင်ဤမြင်နိုင်ညာဤမြင်နိုင်ညာကောင်းမြတ်သောဘောရိညာဤအထောက်အပံ့မௌချမသွေမௌချမသွေဖြစ်ပါစေတရီဖြစ်ပါစေတရီတိတရဏိနာတဟပင်စတိလံဓမ္မန္တာတုကံကတဝါအပမဒေနတံပါတိထာကဲဆရာမြေရမြအစဉ်သဖြင့်ဓမ္မသမယစတင်လိုက်ကြရအောင်ရှင်ဤသာသနာတော်နှစ်2563ခုမြမဂောသတက္ကရ1382ခုတဇောင်းမောင်လာပြေကျော်၄ရက်ခရစ်နှစ်2019နိုဝင်ဘာလ15ရက်တောက်ကြနေ့မင်္ဂလာရှိတဲ့ညချမ်းပါမြန်မာနိုင်ငံရန်ကုန်တိုင်းရန်ကုန်မြို့မယံကုန်မြို့နေတရာလီလံဝဇဗုတိရိဗိမာန်တော်ကြီးအတွင်မှာသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနဇဗုတိရိဗိမာန်တော်ဓမ္မပါဠိဖောင်ဒေးရှင်း DPF 9နှစ်မြောက်နှစ်ပတ်လည်အကျိုးအထိတ်မှတ်ဖြစ်စဉ်ချင်းပပြုလို့ရတော့ဓမ္မပူဇာတပင်အထုတရားခွဲ့ဒီတရားဝေးရဲ့
ในยันในยันจำไปยาวเวเดียวเวดีกับมาดีลูกศิษย์มาพิจารณาตอนนั้นได้ก็ลูกได้ก็อุตันทบการอุตันทบนะตอนนั้นเรามาลูกมาตอนนั้นเรามีดาสุมีกินดีดอจิโยมูทานะองค์พระพุทธเจ้าป่วยอยู่เนี่ยใครฟีคอยเต ว่าอย่าเล่นเดินแล้วเมียงงูเสียงก็นะเดี๋ยวลูกศิษย์มีอาการมาดีดูดันจ้าก็อารมณ์ต่อเดียกูชิคเข็นเดียกูมีนู้เดียกูแต่งมูนาจ้าเลยตัวก็บางสุสังสุบางเจ็บอะไรดีกว่ามะอุดมนุนี่เนี่ยยันนี่จะจงน่าสงน่าจ้าเลยอารมณ์ต่อประทานเสือเสือมีรอบบางลูกอ่ะเชิงตัวเป็นมาเดียร์กูกูลุยยันนี่ชอบปีรอบหอบเปียวหยองเปียกปีเก็บมาไหม สุรามิรมยาอุสันดีอากูนาวไปปีเรียนปีบาตนาดนาบิวเดียวเวรีจ้ะยาวเดนเนียไรตัวดมยามยามาอุสันลูกเกาชิปีบาเกาชิปีเดสุราสุโมกาวนี่ที่ตั้งปีรับดีละสัตย์เตียนนี่อุดนุเบมาฮอลเลสิดโก เดียร์นั่นเสียงอะไรกว่ามาฮะอะไรอุดมเดียร์นั่นเสียงอะไรกว่าดีกว่าลีกองชีพีเร่ตินเนงาคิดติสตาพิบาสีฮะลูกเราอุดมนั่นตัวเซมเบียละในยันนี้จาราอุดมมันน่ะบ้าอีเวมาเลสเราอุดมนั่นไลน์ได้ยังลีไลน์ได้ยังมีไอจีจังได้กระทิงจ้าไลน์ได้ยัง อุดมไลน์ได้ยังเรื่องเล่ากองชีพีเรื่องอะไรเนี่ยไลน์ได้ยังเรื่องใครหน้าบ้าสิมันอะไรไลน์ได้ยังมาเกิดเป็นบัวบีดอย่าไปอุดมโนเป็นมาฮอลเลสต์ปะแกงยาวูโลกันนั่นสิริโลกันนั่นสิริมาอุดมโนปัตมานยาโนโลยเดือดเสียรอดุดียาอุดมโนอ่อมเวในยันนี้ยังฮะ อะไรโลกันนั่นนะยาวโลกันนั่นนะเรื่องอุดมโนกองชีพีเรื่องโลกันนั่นตาโตกะมันกว่าบ้าสิฮึก็สมัยเส้นเดียร์ละอะไรโลกันนั่นนะก็เป็นยักษ์ว่ามาชีราเลสตีรีบีเสียยักษ์ว่าสุดที่เช่นว่าประการตั้มไม่กองเลยตีรีบีเสียยักษ์ว่าตีรีบีเสียเรื่องอุดมโนกองชีพีเกเรตีรีบีเสียปีติเนปชาจาบ้าสิฮะลุไม่ได้จริงๆเส้นเดียร์ เราก็ปะกันยาวอุ้มเจดเดจังปะกันยาวอุ้มมาเราก็เนี่ยนะสุดเดียวปะกันยาวอุ้มคนนู้นเลยกองชีพีเลยปะกันยาวอุ้มอเมียเอาทุจริตภาษีเดียวไม่รู้ดงเลยเส้นเดียดีเนี่ยบอกนะเมียงงูมีอยู่สมุดดีดีใบไม้ตาลาบีดอสูงยาวมีสุดเดียวนะไอ้ยังไม่รู้ดู เมียงงูมาล่าสมญาเลยดีเดี๋ยวมาเมียงงูมาปริดดีตัวดมยามยาบ้าเนี่ยอันนี้เนี่ยเยอะๆกับปริดดีเลยบ้าเนี่ยนะอุดมเมียงงูนี่อุลเลกกองชีพีบาลีบีอาเมียงงูนี่เสียงเปียวหนังจ้าวสิบีอาโอเคเมียงงูนี่บาปเยอะเมื่อไรเนี่ยเปียวหนังเนี่ยไปหาปูก็เอามาองค์กวาดีได้ยังเมียงงูมาล้านนี่เนาะเปียวหนังบุตรแล้วก็อุดมเดียวจะดับบาปไปไหม สบุดีรีไปมันนี่มาเลยอุดมกองชิบิวเจมาเลยเบียสบุดีรีไปมันด้วยอตุปีดีเนี่ยในบางวันนั่งยาวาสิเบียอ๋อจู่ๆอย่างนี้ทั้งเส้นเบียปีดีสุดเลยในยามานะในช่วงไรไม่รู้ดงอยู่ปีดีนั่นอยู่ธรรมะปีดีเนี่ยกามะปีดีตอนนี้บ้า ภาควาเลสุรมยาตวิยามัยนะธรรมปีติทุกขันติดีธรรมปีติอุดมนุนนั่นลงนาเรมยามยาสินัยไม่สวยทุกขันติดีเช่นเช่นตาตาเอียร์เช่นเช่นตาตาเนียเช่นเช่นตาตาสิมปีบีลิพิเตปะกามาบีดีอะไรเบี้ยงเบี้ยงบ่ฮะขณะเราเก่าในรูเทียนวิเมกามาบีดีสุระตาตัวทักกะ อมาบยาอิสักลียันเนเนเอากระดาษวานเนี่ยที่ไม่อุตส่าห์ชี้ดีเลยเนาะแต่มาบิดียาเราคนไหนแม่ที่จะขาดไปปุ๊บ
အဲကြောင့်မို့ဇဗူတိရိဗိမာန်တဲ့အတုပီတိဆိုတာဘာပီတိဘောမဓမ္မပီတိဒါကြောင့်မလို့ဓမ္မပါလာဖောင်ဒေးရှင်းမိသားစုတွေထင်တာဓမ္မပါလာဖောင်ဒေးရှင်း၅နှစ်မြောက်ပွဲနော်ဟမ်ဘဝတာချာမြေဓမ္မပါလာတွေနော်၅နှစ်မြောက်ပွဲကြီးမလုပ်ခင်လာပြီးတော့ဇဗူတိရိမှာဓမ္မပီတိနဲ့လာပြီးတော့တောက်သုံးကြတယ်ပေါ့အစဉ်ပြေရဲ့ဦးဇင်းတို့ပီတိတွေအားလုံးနဲ့မှာဓမ္မပီတိအကောင်းဆုံးအရာဓာတွေအားလုံးနဲ့မှလည်းတရားအရာဓာကအကောင်းဆုံး။ဒါကြောင့်ဓမ္မပလာတို့အတွေးခေါ်လေးတစ်ခုမြတ်စွာဘုရားမိတ်တယ်။တဗ္ဗရတန်ဓမ္မရတောစိနာတိ။ပြောကြည့်ပြောကြည့်။တဗ္ဗရတန်ဓမ္မရတောစိနာတိ။အရာဓာအားလုံးကိုတရားအရာဓာကနိုင်တယ်။ဒါမြတ်စွာဘုရားပြောတဲ့စကားလုံးနော်။အရာဓာအားလုံးကိုဘာအရာဓာကနိုင်လဲ။ဒါကမြတ်စွာဘုရားတုံးတဲ့စကားလုံးအရာကိုပဲဦးဇင်းတို့ခိလူငယ်တွေအားလုံးခိလူတွေအားလုံးနားလဲအောင်ဦးဇင်းတို့ဘာသာပြန်လိုက်တာကတရားအရာသာတွေ့သွားရင်အခြားအရာသာတွေမေ့သွားမှာဓမ္မကောသကဤတော်ဆွေဆွေတရားအရာသာတွေ့သွားရင်ဘာတွေမေ့သွားမှာတရားအရာသာကကဘာမှအကောင်းဆုံးမှုလို့ပေါ့အကောင်းဆုံးဖြစ်တဲ့တရားအရသာကိုတွေ့သွားရင်ကျန်တဲ့အခြားရတာတွေပါတယ်လေမိသွားမှာပါဒါကတဗ္ဗရတန်ဓမ္မရတောဇိနာတိဆိုတဲ့စကားလုံးလေးကိုဒါဦးဇင်းတို့ဘာသာပြန်ခြင်းဖြစ်ဖြစ်တရားအရသာတွေ့သွားရင်အခြားရတာတွေမိသွားမှာပါဒါကြောင့်ဆွေတော်မြတ်တော်များအရသာအလုံးထဲမှာဘယ်အရသာအကောင်းဆုံးပီတိနှစ်သက်မှုတွေအလုံးထဲမှာဘယ်ပီတိအကောင်းဆုံးဒါကြောင့်မလို့ဇဗူတိတိမှာပါတယ်လေဇဗူတိတိဗိမာန်တွင်အတူပီတိနဲ့နိဗ္ဗာန်ဝင်ကြဆိုတာဓမ္မပီတိနဲ့မှနိဗ္ဗာန်ဝင်နိုင်တယ်ပေါ့ဗျာ။ဟောဒီနေ့တတိယပွဲကြီးမာတိအလူရှင်အောင်ကဘာတတိပွဲရုံနဲ့ great fee hotel နော်။အောင်ကဘာတတိပွဲရုံနဲ့ great fee hotel ကိုလည်းဦးဇင်းတို့ကောင်းချီးပြုပါလေဗျာ။အောင်ကဘာ great fee အောင်ရထိပ်ပြီးဖြစ်နိုင်ကြပါစေဗျာ။ပါတယ်လေပါတယ်လေအလူတကာလူမာတွေဦးဇင်းတို့ကောင်းချီးပေးတာပါနော်လူတကာလူမာတွေဦးဇင်းတို့ဓမ္မပါလာဖောင်ဒေးရှင်းသိန်း200ကျော်လဲလှူထားတာဆိုတော့နော်ဘယ်မှာလှူရှိနေတယ်လဲပါဒီနေ့ကဲစုမုံမောင်ဘဏ္ဍခုမယံကုန်လေအယံပြုံးနိုင်ရပါစေဇဗူတိရိဗိမာန်တွင်အတူပီတိနဲ့နိဗ္ဗာန်ဝင်ကြပါစေနော်အောင်ကဘာဂရိဖြီးဦးဇင်းတို့အောင်ရထိတ်သီးဖြစ်နိုင်ကြပါစေတရှိဥစွာကောင်းချီးပြုတာရှင်ဤကျက်တိမင်္ဂလာပို့ပြီးတော့ဖြာဖို့အတွက်ဦးဇင်းတို့စုမုံကောင်းတောင်းပေးတယ်နော်ယနေ့ညအားလုံးသောဆွေတော်မျိုးတော်များနဲ့ဦးဇင်းတို့ဟောကြားနာကြားဖို့အတွက်တရားကောင်းစီတစ်ပုဒ်တီချာရွေးထုတ်လိုက်ပါပြီအပေလန်းနဲ့နိဗ္ဗာန်လန်းတရားတော်ဗတ္တရားနောက်တစ်ခေါက်ပြောကြည့်ပါတရားဒီအပေလန်းနေနိဗ္ဗာန်လန်းဆိုတဲ့တရားတော်ကိုမဟောကြသေးမီမနာကြသေးမီတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောသုံးတော်ကဒုဒ္ဒမြေဗျာနှင့်တကွယရဏသုံးပါးတို့အရှိဥစ္စာဥတိုက်ကြောလိုက်ကြရအောင်လက်ဥကြည့်လိုက်ဆိုကြဖရာယရဏဂုံကိုဖျာယုံကြည်မြနုကယုတိစွာပင်လက်ဆုံးမို့ရှိခိုးပူဇော်ပါဤဖရာတရားယရဏဂုံ၆ဖြာယုံကြည်မြနုကယုတိစွာပင်လက်ဆုံးမို့ရှိခိုးပူဇော်ပါဤဖရာသံဃာယရဏဂုံကိုဖျာယုံကြည်မြနုကယုတိစွာပင်လက်ဆုံးမို့ရှိခိုးပူဇော်ပါဤဖရာသာဓုခေါ်လိုက်ကြ
တရားတော်ရဲ့ပိုင်ရှင်ပြတော်မူသောသုံးတော်ကဒေါတာမြတ်ဗျာနှင့်တကွာယရနာ၃ပါးတို့ဟာရှေးဥစွာဥဒိုက်ကြောပြီးတဲ့နောက်ယနေ့ညဓမ္မတပင်ပွဲစတင်ဖွင့်လေပါပြီဓမ္မတပင်စတင်ဖွင့်လေပြီးလို့ကျင်ညာတဲ့အခါမှာရှင်းနာကြီးနဲ့၄မိနစ်ခန့်ရှိပါပြီအားလုံးတို့တရားကြည့်ကြတဲ့ရောဇင်များမိမိတို့လိုလားမြတ်တာနဲ့ဣရိယာပုတ်နဲ့တတ်တောင့်တတ်တာချမ်းသာတဲ့အစဉ်ပြေတယ်လို့ထိုင်ပြီးတော့
ရအဓိကကတော့ဓမ္မပါလာတို့ပြီးမဲ့ဓမ္မအစီနှစ်တွေဘိုက်ထဲရောက်ဖို့အဓိကဘယ်ထဲရောက်ဖို့ဒါကြောင့်အလုံးသောဆွေတော်မျိုးတို့များတရားပဲအာယုံပြုကြတရားပဲနှလုံးသွင်းကြစို့ယနေ့ညဆွေတော်မျိုးတို့များနာကြားရမယ့်တရားကောင်းစီပါပါလေအပေလန်းနှင့်နိဗ္ဗာန်လမ်းပြန်ပြောကြည့်လမ်းပဲနဲ့လမ်းဒါကိုယနေ့ညသဘူတိရီမှာဦးဇင်းတို့ခွဲခြားပြတော့မှာဖြစ်မှာဆရာမြတ်မအပေလမ်းဆိုတာနဲ့ပတ်သက်ပြီးတော့အာလုံးသောပရိသတ်တွေကြားဘူးကြလိမ့်မယ်အပေဘဏ္ဍဖို့ဘာရီပါလိဟောပရိသတ်အပေလေးဘုံလောက်တော့ကောင်းကောင်းသိအောင်လုပ်ထားကြနော်ဟိုတကားတော့ကိုမိုက်တီးလို့မလုပ်ကြကြဘူးလားတခါတော့ကိုမိုက်တီးကြဘူးလားတခါတော့ကတခါတော့ကိုမိုက်တီးဖုန်ကြီးချောင်းသွားဥပုပ်သွားဆောက်သူဥပုပ်ဆောက်တော့ဖုန်ကြီးကတခါမှမမြင်ဘူးတော့အံအောလို့မေးတယ်ဟေးမိုက်တီးမင်းဥပုပ်တွေဘာတွေဆောက်လို့ပါလားမှန်ပါဗျာအင်္ဂအမျိုးသမီးဆောက်ခိုင်းလို့ဟောမသူဆောက်ကြလို့မဟုတ်ဟေးဘသူဆောက်ခိုင်းဆောက်ခိုင်းဥပုပ်ဆောက်ကုသိုလ်ရမင်းနေလေပရိသတ်သမုတ်ပတ်တင်တိုင်းရှိသေးတယ်တော့မှန်ပါဗျာမင်းပရိသတ်သမုတ်ပတ်ဆိုတာတိလားတိပါဗျာပရိသတ်သမုတ်ပတ်ဆိုတာဘာလဲအကြောင်းနဲ့အကျိုးပါဗျာဟောမအောင်မဘာနဲ့ပါမင်းတယ်ဟုတ်လို့ပါလားဟိုဩဃာသကတော့ဂျူးထဲမှာပါတဲ့အပေလေးပါးကတ်သုံးပါးဆိုတာတွေရောသိလားသိပါဗျာတဲ့ကဲဒါဆိုအပေလေးပါးဘာတွေလဲငါပြောပြစမ်းပါဒီလိုဗျာတဲ့တခါတုန်းကအလူရှင်တန်ဦးအလူလုံးဖို့ဖုံးကြီးကျောင်းသွားတန်ခါသွားပင့်ဖုံးကြီးကျောင်းမှာတန်ခါ15ပါးရှိဘယ်နှပါး15ပါးအဲ့ဒါသူ့အလူကယိုယိုလူမဟုတ်ဘူးတဲ့17မိငိမ့်အဋိဌံအတူဒါနဲ့သူကသူ့ရဲ့အဋိဌံကိုမပြတ်ချင်တော့လေတန်ခါ15ပါးရှိပြီမဲ့မျက်နာပူပူနဲ့17ပါးပင့်ပြီးတော့ပြန်သွားဘယ်နှပါးအပေခံရ4ပါးအဲ့ဒါအပေ4ပါးဖေဟောမင်းတယ်ဟုတ်လို့ပါလားတဲ့ကဲဒါဆိုရင်လည်းကတ်3ပါးဆိုတာဟောတဲ့ကတ်3ပါးဆိုတာတဲ့အဲ့ဒါ17ပါးပင့်သွားတာလမ်းရောက်တော့ခွေးစိုးတကောင်လိုက်ဆွဲတာတဲ့3ပါးကကြောက်ကြောက်နဲ့အိမ်နိုင်ရန်ပြည့်ကတ်တာဗျာတဲ့အဲ့ဒါကတ်3ပါးဟောမင်းအတွေးခေါ်လို့မဆိုးဘဲတဲ့ကဲဒါဆိုရင်ရက်ပစ်10ပါးဆိုတာဟောရက်ပစ်10ပါးဆိုတာဗျာတဲ့ကြံတဲ့10ပါးကအိမ်နဲ့ရန်တော့ပြည့်မကတ်နိုင်ပါဘူးတဲ့ပါလာတဲ့ရက်တော့ပြည့်ချထွက်ပြေးတာဗျာအဲ့ဒါရက်ပစ်10ပါးဟမ်ဒါကတော့ကိုမိုက်တီးလို့ပေါ့နော်ဟောသဘူတီတီတီနော်အပေဘဏဘုံပြန်ပြောငရဲ့ထေဦးကြသွားတာတရိษံဖြစ်သွားတာပိဋ္ဌာသေသေးရဲ့ဖြစ်သွားတာအတူတကယ်ပုံရောက်သွားတာကအပေကြလို့ခေါ်ပါကြကြချင်လားဦးဇနုလေအကြံဉာဏ်ခံမှန်းကြည့်ပြောမယ်လောကမှာတဲ့ရှိတဲ့လူတွေတသိန်းလောက်သေးကိုးငါးလုံးလောက်ပါအပေကြတယ်ကိုးငါးလုံးဆိုသိတာပါတယ်ကိုးတောင်အပေကြတာလားဝမ်းအပေါ်တက်တော်တော်အားရစေနော်ဆရာတို့ဒီရိုးတော့လူတွေအများကြီးတွေးနေတာပဲဗျာတာမန်မျက်စိနဲ့ကြည့်ရင်လူများတယ်လို့ထင်နေတာနမူနာပေါ့ထညာလေးတစ်ခဲတနေရာချလိုက်ပါရီအောင်လားဟောတနေရာလေးမှာတရိစ္ဆာန်တွေမများဘူးလားအဝိမကြီးနဲ့သဘောတည်းလေဦးဇနုလူတဦးချင်းစီရဲ့တဦးချင်းစီရဲ့ခန္ဓာကိုယ်ထဲမှာပိုးမျိုးစားပေါင်း80လောက်ရှိတယ်ဘလောက်အကောင်ပြောတာမဟုတ်ဘူးနော်အမျိုးစားပြောတယ်တမျိုးကို10ကောင်နဲ့တွက်ပြန်များလူတယောက်ပိုးကောင်ပေါင်းဘလောက်ဖြစ်တယ်ရှိရကဲလူနဲ့တရိစ္ဆာန်ပဲဟာပိုးများဒါကတရိษံတမျိုးပြောတာရှိသေးတယ်နော်ဒေအိုးမှာငရဲသားတွေပြည့်ကျက်နေတာအများကြီးပိဋ္တန်သစ္စေရီဆိုတော့နေရာကမှာပြုတ်သိပ်
Luna a bay label now, we have boom ya. A summer than quite a boat. The young girls who don't know them, Yamina, Yora, Kamama, Luda, they know the Uma Luna got bedwa. When Sudamurum, Uma Luna Pajan, and now whenever you want to unload my young boy. When we unload the Sudamurum at the time Yora Mobu, at the Mahuin, Bahua. Oh, any of them moving, we are at Hedemalis, Zuramurum, Jiji, Abbe Jamu, Jiji. Pavilu, the Mabala, we call it a near and pure. Siena, Louis, Tayara, cut. Judge it. But then, Dinian, she did, Ludi, no ma. The Dino, the Unga Longa, Abbe Javido, one of the aborted Zura, Dinian, Machide. Apai lebih dalam yang sih niye, ke? Tambah kau tak ada sesi. Biar nak udah full luar bang, malu ya. Kujuni aji. Tapi yang udah ni lupa sudah lekau, dia ni. Abah dah mana, awsi mana? Cita julu maya ulah. Adem mau ke niye ulah ini apa beriara abah dah mepo. Adem mau ke niye mau ke ni abah kau ni cincong ni apa beriara. เอาเสียมาบ่อืมแต่จำมือเสียอะไรลุยเลยโอ้แต่จำมือเดี๋ยวนี้เลี้ยงออกมาเนี่ยเนี่ยเราเยี่ยมไม่ชงมือเราดูเลยนะลูกบ้านเดี๋ยวนี้เราอบอุ่นแต่ไม่สวยอันเนี้ยลูกบ้านเดี๋ยวนี้เราลูกยามเช่ไม่สวยเนาะเอเยลูกบ้านเดี๋ยวนี้เราเอาสาวรู้จักกันไม่สวยเนาะเอชงเนี่ยแต่จำมือเยี่ยมไม่ชงดีจริง แต่เจ้าอุจนุปโยระเนาะเนาะเนาะสุรมิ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 รม
ကျွန်တော်တို့ကအရေးကြီးပါတယ်အဲ့မဲ့တော်တော်များများတော့တဘောဆာတန်တရာလုံးနေနဲ့အားလုံးကိုခြုံငုံသုံးသက်ကြည့်မယ်ဆိုရင်လူတကာဥဒန်တို့အရေးတကအရေးကြီးဆုံးနံပါတ်1ကဘာမကြဘူးအရေးကြီးလူဘွားကရွေးချယ်ခွင့်ရှိသေးတယ်အပေကြသွားရင်ရွေးချယ်ခွင့်ကတော်တော်ဝေးသွားတယ်ဒါကြောင့်ဘာမကြစေချင်တာ အပင်မကြစေချင်တဲ့အတွက်ကြောင့်မလို့မယံကုန်းတွေကိုလာပြီးတော့ဦးဇင်းတို့အပယ်လန်းဆိုတာဘလို့နိဗ္ဗာန်လန်းဆိုတာဘလို့ဒီနေ့လာပြီးတော့ဖွဲ့ချပြရတယ်။ဟောဒါဆိုတော့ဆရာတော်တပည့်တို့အပင်မကြအောင်ဆိုတော့တပည့်တို့ကိုဘသူကအပယ်ဆွဲချမှာလဲ။ဆရာမျိုးတို့များနဲ့တော့ကတက္ကပါလုံးမှာရှိသမျှလူတွေတော်တော်များများအားလုံးကိုအပယ်ဆွဲချမဲ့ငမိုက်သားလောကမှာနှစ်ယောက်ရှိတယ်။အရေးကြီးတာပဲမှတ်မယ်။ဒိဋ
ကိစ္စကနောက်လိုက်ခေါင်းဆောင်ပြုတ်ရင်နောက်လိုက်ပြုတ်တာဖြစ်တဲ့တဲ့ကြောင့်နောက်လိုက်အကြောင်းသိစာဖွဲ့ပြောမနေတော့ဘူးခေါင်းဆောင်အကြောင်းရေးပြောချစို့အပယ်ဆွဲချတဲ့လူမိုက်ခေါင်းဆောင်ဘသူအဲ့ဒီဒိဋ္ဌိကအဖွဲ့ဝင်အင်အားဘယ်လောက်ရှိလဲဆို62ယောက်အဲ့ဒီ62ယောက်ကိုဒီတိုင်းစင်းလိုက်ကောက်နေခေါင်းရှုပ်မှဆိုလို့ဓမ္မပါဠိလိုဆွေတော်မျိုးတို့များခေါင်းရှင်းအောင်62ယောက်ကိုအုပ်စုသုံးဖွဲ့ဖွဲ့ပြမယ်စမ်းမယ်မယ်တက္ကာယဒိဋ္ဌိဘာလဲဘာလဲအုပ်စေတာဒိဋ္ဌိတတတဒိဋ္ဌိဟောဟောလူမိုက်ကြီးဘယ်နဲ့ရောက်သက္ကာယဒိဋ္ဌိဟောပြိတ္တဒီစာရကလေးရဒီစာရလေးကြည့်ပြီးတော့လိုက်မှတ်လိုက်ပြောရင်ပို့ပြီးတော့မြန်မြန်တရားရမယ်မရဘူးလားဒီစာရကလေးကြည့်ကဲပြန်ပြောကြည့်ဗာဒိဋ္ဌိကြည့်အခုဓမ္မပါဠိကဆွေတော်မျိုးတို့များကိုပြောလိုက်ပြီးအပေဆွေးချတဲ့ငမိုက်သားကတက္ကရာဒိဋ္ဌိဥစေတာဒိဋ္ဌိတတရာဒိဋ္ဌိရဲ့လို့၃ယောက်ရှိတယ်လို့ပြောလိုက်တော့ဆွေတော်မျိုးတို့များသိမသွားဘူးလားသိပါပါဘုရားအဲ့ဒီအတိကမှတ်ပါစာသီးသီးတာစာလိန်ကိုရေးချဝိစနှလုံးပေါက်ဘလို့အတန်ထွက်အဲ့ဒီစာလို့အတန်ထွက်တဲ့စလုံးပေါင်းလေးကိုဝါစာယုံနဲ့တော့ပြိတ္တစာတတ်မရနိုင်ဘူးနော်အ
ငန်တဲ့မရနိုင်ဘူးတကယ်စားတဲ့အငန်လေးရချင်းဘာလို့ ਆ တကယ်စားအစ်ကိုစားမှအငန်တဲ့ရမှာပေါ့ထို့တူပဲတဲ့ဆွေတော်မျိုးတော်များလေအပယ်လေးပါးကလွတ်ချင်နေဆိုရင်စားပြီးတော့နဲ့တော့တိတ်မလွယ်သေးဘူးဗျာအပယ်လေးပါးကလွတ်ချင်ဘာလို့ ਆ မလဲမှတ်တရားတိအောင်လို့ ਆ ဘာတိတိတရားတိဆရာတော်တရားတိဆိုတာဘယ်လိုဟာမျိုးလဲအနှစ်ချုပ်မှတ်တရားသဘောဆိုတာသဘောတရားပြောလို့ဒါကပရိသတ်သဘောပေါက်မှတရားရမှာဘာပေါက်မှတရားရသဘောပေါက်မှတရားရဒါဆိုမယန်းကုန်းนี่တရားရှာတရားနာတဲ့အခါမှာဝါတာတာနာမှာလားသဘောပေါက်လားသဘောပေါက်မှဘာရမှာတရားရမှာဘယ်ကလွတ်မှာသဘောရှင်းနေတော့ဒါဆိုဆရာတော်ဒီလိုအပယ်လေးပါးကလွတ်အောင်ဘယ်လိုသဘောပေါက်အောင်လုပ်ရမလဲ။ဟောပြောခဲ့ပြီ။ငမိုက်သားဗနေရ။နံပါတ်1ငမိုက်သားကစာတိကဘဒု။ဟောဒါကိုဦးဇင်းတို့သဘောပေါက်အောင်မှတ်မယ်ဆိုရင်အမြင်ကန်းဒိဋ္ဌိ။ဗာဒိဋ္ဌိ။အမြင်ကန်းဒိဋ္ဌိ။ तू ကဘယ်လိုအမြင်ကန်းတာလဲဆိုသူ့ယူဆကထူးထူးခြားခြားငါ तू ရပါယောက်ျားမိမငါသားငါသမီးငါဇနီးငါလင်သားငါကောင်းသူကောင်းအမြင်ကန်းတာအစွဲမှားတာဆွေတော်မျိုးတွေမှာတည်တည်ချာချာစဉ်းစားကြည့်သူစွဲနေတဲ့ငါသားငါသမီးဆိုတာနော်တကယ်တကယ်တော့နှစ်တရာအတွင်းတရားမဲ့ຢာ ड़ी ကနန်းနှလုံးမှာလမ်းဆုံးတာဗျာကနန်းသုံးလုံးရှာကနန်းသုံးလုံးဆိုတာတိခူအသက်တရာပြည့်သူရှာတယ်နော်တော်တော်များများတော့ကနန်းနှလုံးမှနေလမ်းဆုံးတာလားဒီကနန်းနှလုံးမှနေလမ်းဆုံးမဲ့ငါသားငါသမီးဆိုတာတွေလိုက်စွဲနေတယ်ဆိုတော့သူ့အမြင်ဒီအမြင်ကျေတာလားအမြင်ကျင်းလားဒါကြောင့်ဓမ္မပါဠိကသူ့ကိုဖြစ်စဉ်စဉ်နဲ့မပြေးတာဒီကောက်အမြင်ကန်းတယ်လို့ဒီလိုနဲ့ဆရာတော်အမြင်ကန်းတော့ဗာပြလေဗျာအမြင်ကန်းတော့လာပြီလေငါသားငါသမီးငါဇနီးငါလင်သားအမြင်ကန်းတော့မယာထိပါကြီးအဲ့ဒီကနေပြီးတော့ဒေါသမောဟတွေဆက်လာဒေဥကိုးတာဗျာဒေဥကိုးတယ်ဆိုတော့မယံကုန်းနေတခြားကြောင့်လားကန်းလို့လားအကန်ကြီးရန်လို့လို့အပေကြောင့်လည်းပြောကြတယ်လို့ဒီလိုလေးမှန်ဒါနံပါတ်1မမိုက်တာဘဒုလေအကန်အကန်ကဲနံပါတ်1ငမိုက်တာသွားကြတယ်နံပါတ်1ငမိုက်တာကစာတိကဘဒုမြန်မာတိနဲ့မှတ်လိုက်ကြတဇောက်ကန်းဒိဋ္ဌိသူကဘယ်လိုတစောက်ကန်းတာလဲဆိုသူ့ယူဆကတူတူကြကြအေးနောက်ဘဝမရှိဘူးကွာလေတော့အဲ့လိုဖြတ်ချပြတ်တာ။ဘာဖြစ်လို့ဖြတ်ချပြတ်တာလဲဆိုရှင်းရှင်းပြောရင်သူထင်ဟဆိုင်ကျင်တယ်။ထင်ဟဆိုင်တော့အာကုသူတွေလှုပ်လှုပ်တော့ဘယ်သွားဖို့များ။ဘယ်သွားဖို့။ငါလေငါထိုး။ငါမြင်းငါဆိုင်။စကိုင်းမရောက်ဘူးအပေရောက်ဖို့။ဟမ်။အရန်ပြုံးမဲ့အမမယံမုံလေသဘောရှင်းရဲ့ဘိုက်ဖေရောတရားနာရဲသူတော်ဝါဒတာနာရတာသဘောပေါက်အောင်နာကဲနောက်နံပါတ်3သွားကြသေးနံပါတ်3ငမိုက်သားကစာတိကဘလူမြန်မာတိနဲ့မှတ်လိုက်ကြအမြင့်တန်းလေးထိပါတိတိအမြင့်တန်းလေးပရိသတ်ကြားဘူးကြလိမ့်မယ်လူတယောက်သေပြီးသွားရင်အိမ်မှာဘယ်နေရနေဟင်ခေါနေရအဲ့ဒါဦးဇင်းတဝဲဘက်တရားတော်ခေါ်တော့တဝဲက3ရက်တယ်ပကိုးတော်ခေါ်တော့ပကိုးက5ရက်ဟောမအယူအဆမတူဘူးရန်ကုန်တော်တော်များများလှည့်ခေါ်တာရန်ကုန်က9ရက်များအဲ့ဒါဦးဇင်းတခါတော့ကြီးမင်းနိုင်မှာတရားခေါ်တော့ဦးဇင်းကမေးတာပေါ့ပရိသတ်ပရိသတ်ကြီးလူတယောက်သေပြီးသွားအိမ်မှာဘယ်နေရနေသေးလဲဆိုတကမိုက်တယောက်ကကောင်းကြည့်ပေးတယ်ဘုန်းကြီးကဒါလေးတော့မှမသိဘူးလားဟောမသူ့ကိုမသိလို့မေးတယ်ထင်တာပါလူတယောက်သိပြီးတော့အိမ်မှာ9ရက်နေသေးတယ်9ရက်နေသေးတယ်ဆိုတော့ဘာလို့တားလဲဆိုတော့အမြင့်တန်းတာဘာတန်းအမြင့်တန်းဆရာတော်အမြင့်တန်းတော့ဗာပြည့်လေဗျာအမြင့်တန်းတော့လာပြီလေဟောသူကမသိခင်ကဟောသူ့အစိုးကြီးမှာသိပြီးတော့အိမ်မှာ9ရက်နေဦးမှာ9ရက်နေဦးမှာအဲ့ဒီအစိုးကြီးနဲ့သိလဲသိတော့သူကအိမ်မှာ9ရက်9ရက်ပိတ်တာဖြစ်တာများအရှိန်လွန်သွားရင်ငါနဲ့ခွန်လည်းနေဘသူဒုက္ခဘသူရှာသိသွားတဲ့ပုဂ္ဂိုလ်တွေကိုအတင်းပြောတာမတည်သေးတဲ့တချို့ပုဂ္ဂိုလ်တွေကလည်းတည်သွားတဲ့ပုဂ္ဂိုလ်တွေကိုဒုက္ခပေးတာများတယ်ဗျ။ဘယ်အချိန်ဒုက္ခပေးတာများလဲဆိုတော့တုံ့တန်ကပြန်ငန်နီး။တုံ့တန်တော့မြေမြုပ်မိသေးကြပြီးတည်ပြီးသွားရင်လည်းတည်တဲ့ပုဂ္ဂိုလ်လွတ်လွတ်ကျွတ်ကျွတ်သွားပါသေးလားတနာစရာ။အဲ့တော့တချို့ကအသွားမခံဘူးဗျာ။ဘာလို့လဲမှန်းပန်းလေးနဲ့
ဟေးမင်းလွတ်လွတ်ကျွတ်ကျွတ်သွားကြည့်ရမသွားနဲ့အုံငါအိမ်ခုနှစ်ရက်လိုက်နေဟုတ်ဟောခုနှစ်ရက်လိုက်နေဦးဆိုတာဘာပြောတာလဲခုနှစ်ရက်လိုက်ပြီးတော့ပိတ်တာဖြစ်ခိုင်းတာအပယ်ချခိုင်းတာဗျာကိုဒုက္ခကိုရှာတဲ့ပုဂ္ဂိုလ်နဲ့သူများဒုက္ခကိုရှာတဲ့ပုဂ္ဂိုလ်နဲ့အဲ့ဒီလိုအမြင့်တန်းလာကြီးတွေကြောင့်လောကမှာပိတ်တာသစ္စာတွေပေါ်နေတယ်ဗျာဘာတန်းတဲ့ဒိဋ္ဌိဟောဟမ်အတူပိဋိနဲ့နိဗ္ဗာန်ဝင်မယ်နော်ဇဝတိရိဗိမ္မာန်မှာလာပြီးတော့စုံရတယ်ပရိသတ်တွေဟောအပေဆွဲချမဲ့ငမိုက်သားကြီးဘယ်နှယောက်စာတိနဲ့ပြောမြမတိနဲ့ပြောဘယ်နှယောက်ဆွေတော်မျိုးတို့မှာဒီ၃ယောက်ဟာဆွေတော်မျိုးတို့များကိုအပေါ်ဆွဲတင်မှာလားအပယ်ဆွဲချမှာလားဒါကြောင့်မလို့ဒီ၃ခုဟာအပယ်လန်းလို့မှာပါဗျာ။ဘာလန်းလဲ။သဘောရှင်းရဲ့။ဒါဆိုရင်မေးကြပြီမေးကြပြီအပယ်လန်းဘယ်နဲ့လန်းအမြင်ကံဒိဋ္ဌိတစောက်ကံဒိဋ္ဌိအဲ့ဒီ၃ခုဆွေတော်မျိုးတို့များရဲ့ဘိုက်ထဲရောက်အပယ်လေးပါကိုတန်းကိုတန်းနေတာ။ဒါကြောင့်ဘာလန်းလို့ခေါ်ဒါဆိုအပယ်လန်းသဘောရှင်းတယ်။နောက်နံပါတ်2ကဘာလဲ။ဟောနိဗ္ဗာန်လန်းဘယ်လန်းပို့သွားခြင်းမေတ္တာကြီးတော်ကြီးကနိဗ္ဗာန်လန်းနော်ကျွတ်တင်နိဗ္ဗာန်လန်းသွားနေနော်ဒါဆိုတော့နိဗ္ဗာန်လန်းနိဗ္ဗာန်လန်းဆိုတော့ဟောသဗ္ဗတိကြီးကြီးနိဗ္ဗာန်မရှာကြဘူးလားဟမ်နိဗ္ဗာန်မလိုချင်ဘူးလားကဲနိဗ္ဗာန်ရှာကြတဲ့နိဗ္ဗာန်လိုချင်ကြတဲ့ဆွေတော်မျိုးတို့များနိဗ္ဗာန်နိဗ္ဗာန်ဆိုတာကိုရှာတဲ့နိဗ္ဗာန်ကဘလို့ဟာမျိုးကြီးလဲ။ဟမ်ကိုရှာတဲ့နိဗ္ဗာန်ဘလို့ဟာမျိုးကြီးကိုရှာတဲ့နိဗ္ဗာန်ကိုသိဖို့လို့လေနော်ဥဒ္ဓလို့ဇေရဲသွားပြီးတော့ပန်းလီသွားဝဲပန်းသီးပါလို့ကောင်းကောင်းမွန်မွန်ပြောတတ်မှာဘောပန်းသီးရလာမှာပေါ့အဲ့ဒီလိုမှမဟုတ်ဘဲနဲ့အလုံးကြီးလိုချင်ပါလေဆိုရင် तू ကသိရသီးလက်ောက်ပေးရင်ပေးမယ်ဗျာလိမ်မော်သီးလက်ောက်ပေးရင်ပေးမယ်လွဲလွဲချော့ချော့ရမှာပေါ့သဘောရှင်းတယ်နော်ကိုရှာတဲ့နိဗ္ဗာန်ဆိုတာကိုကောင်းကောင်းသိမှဘာလို့ရမှာအားကြောင့်မဟုတ်လို့လေတချို့နိဗ္ဗာန်သာရှာတာရှာတာမတွေ့ကြသလားနိဗ္ဗာန်ဆိုတာဘလို့ဟာမျိုးပဲတချို့မသိကြတာရှိတယ်ရဖို့ဆိုတာအသာထားအဲ့ဒီနိဗ္ဗာန်ဆိုတာဘယ်လိုဟာမျိုးကိုသဘောမပေါက်တော့ဟမ်ရှာလေရှာလေဝင်းလေဖြစ်ကြဒါဆိုရင်နိဗ္ဗာန်ဆိုတာဘယ်လိုဟာမျိုးကြီးသိဖို့မလိုဘူးလားအဲ့ဒါကိုတချို့ကလေနိဗ္ဗာန်ဆိုတာပစ္စည်းတစ်ခုကြီးကိုရတယ်လို့ရတယ်လို့ထင်ပြီးတော့နိဗ္ဗာန်ရတယ်လို့တချို့ကလာကြသေးတယ်တချို့ကြတော့လေနိဗ္ဗာန်ဆိုတာနေပြီးတော့လို့မျိုးကြီးတစ်မျိုးလို့ဟာမျိုးလို့ထင်ပြီးတော့နိဗ္ဗာန်ရောက်တယ်တောင်ညာတချို့ကြတော့ပို့အစိုးစေးနိဗ္ဗာန်ကြောက်စရာကြီးလို့မှတ်တဲ့ပုဂ္ဂိုလ်ရှိသေးတယ်။တခါတော့ကဓမ္မဂရိကဆရာတော်တော်ကဟိုးကချင်ပြည်နယ်ဘက်သွားတရားသွားဟောကချင်ပြည်နယ်ဆိုဆိုလို့မျိုးတော်များသူ့စကားကိုယ်စကားမနှဲနားထောင်တကယ်တကယ်တော့အခြေခံတရားဟောရမှာကာလဒေတာကြည့်တတ်ဖို့လိုတယ်ပေါ့။အဲ့ဒါကိုလေဓမ္မဂရိကဆရာတော်ကစေရနာတွေဘလဘွားနဲ့အဲ့ဒါဟောချလိုက်တဲ့တရားကနိဗ္ဗာန်တရား။ဟမ်မမတို့ဘာတရားလဲနိဗ္ဗာန်ရဲ့အေးချမ်းမှုငြိမ်းချမ်းမှုတွေကိုအားရပါရဖော်ဖွင့်နေတဲ့ဟောအဲ့ဒါတရားဝင်လေးပြီးလည်းပြီးတော့ဓမ္မဂတိကဆရာတော်ကချင်မကြီးကိုမေးတာပေါ့ဓကမကြီးနိဗ္ဗာန်ရောက်ချင်လားဆိုတော့ဓကမကြီးကပြန်ပြေတယ်မရောက်ချင်ဘူးဗျာအားဟုတ်မလားဟာဓကမကြီးဒီလောက်လူတကာကနိဗ္ဗာန်ရောက်ချင်နေတာဓကမကြီးကတော့ဘာဖြစ်လို့မရောက်ချင်တာလဲအရှင်ဘုရားပဲအခုနတရားထဲမှာဟောသွားတယ်လေတဲ့နိဗ္ဗာန်ကအေးချမ်းတယ်ဆိုတဲ့တပည့်တော်မှမီးရဲ့ချမ်းရှိလို့ကဲပြီးရောသူကနိဗ္ဗာန်ဆိုတော့ရေခဲတော်ကြီးလို့အေးတယ်လို့သူထင်တယ်ကိုအလူမကြီးတော်တယ်နော်ကြောက်သွားတာဘာဖြစ်လို့လဲဆိုနိဗ္ဗာန်ရဲ့သဘောအသေးချာမသိလို့ကြောက်ကြောက်ဒါဆိုတော့ဆရာတော်ဒီမျိုးတို့ရှာနေတဲ့နိဗ္ဗာန်ဆိုတာဘယ်လိုဟာမျိုးလဲအဲ့ဒါကိုတော့ဥပမာလေးနဲ့အနှိမ့်ချုပ်ပြောပြမယ်ကဲလိုက်စုကြည့်မြေပြင်မှာအမိုက်ရှင်ဝင်းပြင်ဖြစ်တယ်မြေပြင်မှာအမိုက်ရှင်ဝင်းပြင်ဖြစ်တယ်ဒါကတော့ကိုစုမြတ်ဟမ်တနေရာမှာမြေခွက်ကြီးတစ်ခွက်ဝယ်ထားပြီပေါ့အဲ့ဒီဝယ်ထားတော့ပိုင်ရှင်ရနေပြီတော့
မြက်တွေနဲ့အပေါ်မှာကြည့်တော့ဟာမြက်တွေမိုက်တွေရှုပ်နေတာငါအဲ့ဒီလိုရှုပ်နေတာကြီးကိုမမြင်ရင်ဘူးဒီနေ့မှဘောလုံးကွင်းကြီးလို့ရှင်းရှင်းလင်းလင်းလို့ချင်သူလို့ချင်တာကိုပြောတာနော်အဲ့တော့ဝိဇ္ဇုမြက်တနရားနေပြီးတော့ကရင်ကားကြီးနဲ့ဘောလုံးကွင်းကြီးသွားမလာကြမလို့ဘူးနော်ဒီမြေပြင်ပေါ်မှာရှိနေတဲ့ရှုပ်နေတဲ့မြက်တွေအမိုက်တွေကိုရှင်းလိုက်တော့ဘာကြီးပေါ်လာဒါဆိုတော့ဆွေတော်မျိုးတော့ကွင်းမြေကြီးဟာအစိုးရတနရားမှာရှိနေတာလားဒီနေရာမှာကိုရှိနေဘာဖြစ်လို့မမြင်อ่ะအပေါ်မှာမျက်တွေအမိုက်တွေရှုပ်နေလို့ဓမ္မကောသကတော်ဆွဆွเนาะဒါဆိုတော့မျက်တွေအမိုက်တွေရှင်းလိုက်တော့ဘာကြီးပေါ်လာသဘောရှင်းနေเนาะကဲနောက်တစ်ခုသွားကြစို့စိတ်နှလုံးမှာကိလေသာရှင်းနိဗ္ဗာန်ဖြစ်တယ်စိတ်နှလုံးမှာကိလေသာရှင်းနိဗ္ဗာန်ဖြစ်တယ်သုံးပါဆိုကြည့်ဆရာမေရမဦးဇင်းတို့ရဲ့နှလုံးသားမှာဘာဒီတတန်တရာလုံးမှာရှုပ်ကိလေသာတွေရှုပ်နေတာเนาะအပေါ်ကနေအဲ့ဒီရှုပ်နေတဲ့ကိလေသာအမိုက်တွေကိုရှင်းလိုက်ရင်တဲ့အောက်ကဘာကြီးကိုလှမ်းမြင်ရသဘောရှင်းရဲ့နိဗ္ဗာန်ဆိုတာစင်ကာပူမှာသွားယူရအမေရိကန်မှာသွားဝယ်ရတရားရှာဘယ်မှာတွေ့ဘာဖြစ်လို့မတွေ့လဲကိလေသာအပေါ်မှာဖုံးနေလို့ကိလေသာအလုပ်တွေနဲ့ပဲရှုပ်နေလို့မမြင်ရတယ်ဗျာဒါဆိုတော့ဥစဉ်တို့ရဲ့နိဗ္ဗာန်အေးချမ်းမှုကိုမြင်ခြင်းနဲ့ဆိုရင်ဘာတွေကိုရှင်းပြရကိလေသာကအပူနိဗ္ဗာန်ကအအေးကိလေသာကနိဗ္ဗာန်ကမီးနဲ့ရေလိုပဲပြရာတလန်အယံမကွာဘူးလားဒါဆိုတော့ဥစဉ်တို့ရဲ့နိဗ္ဗာန်ကိုတွေ့ခြင်းနဲ့ဆိုရင်ဘာကိုရှင်းကိလေသာကိုရှင်းလိုက်ရင်ဘာကိုမြင်ဒါကြောင့်မလို့ဆွေတော်မျိုးတော်များယနေ့ခေတ်အများမှတ်နေကြတယ်ဟေးငါတို့နိဗ္ဗာန်ရအောင်လုပ်မယ်နိဗ္ဗာန်ဆိုတာပစ္စည်းတစ်ခုလို့ရတဲ့အရာမျိုးလည်းမဟုတ်ပါဘူးအလုံးတုံးခဲကြီးလို့ရတာမဟုတ်နောက်တော့ကနိဗ္ဗာန်ရအောင်ကြိုးစားမယ်နိဗ္ဗာန်ဆိုတာနေပြီးတော့လို့မျိုးကြီးတစ်ခုကိုရောက်တယ်လို့လည်းမဟုတ်ဘူးအပေါ်အားရှိနေတဲ့ကိလေသာအမိုက်တွေကိုရှင်းလိုက်တော့ဘာကိုမြင်ဒါကြောင့်မလို့နိဗ္ဗာန်ဆိုတာမြင်ရတဲ့အရာလို့ဒီလိုလေးမှတ်တယ်သဘောရှင်းရဲ့နိဗ္ဗာန်ဆိုတာရတာဟုတ်လားနိဗ္ဗာန်ဆိုတာရောက်တာဟုတ်လားအဲ့ဒါခက်လွယ်လွယ်ပြောကြတယ်တကယ်တော့နိဗ္ဗာန်ကိုတိတိကျကျပြောရင်နိဗ္ဗာန်ဆိုတာဘာလဲမြင်တယ်ဒီလိုလေးငါတို့နိဗ္ဗာန်မြင်အောင်ကြိုးစားမယ်ဆိုမှကွဋ်တိမှန်တယ်လို့ဒီလိုမှတ်ပြနိဗ္ဗာန်ရအောင်ကြိုးစားမယ်ဆိုရင်အပေါ်ယံပြောတာနိဗ္ဗာန်ရအောင်ကြိုးစားတယ်ဆိုတာလေအပေါ်ယံပြောတာတကယ်တိတိကျကျဖျားလို့တော့ကြပြောရင်ဘယ်လိုလဲနိဗ္ဗာန်မြင်ရတာပါဟုဖယ်လိုက်ဒါကြောင့်မြတ်စွာဘုရားရဲ့သကလုံးနိဗ္ဗာန်တိသိကရောတိနိဗ္ဗာန်တိသိကတံတိသိကတံဆိုတာရှိခိသကလုံး ਨੇ ပြောရင်မျက်မှောက်ပြုတယ်လို့ခေါ်တိမ့်တိရိတိမျက်မှောက်ပြုတယ်လို့ခေါ်တယ်ဒါရှိခိသကလုံးယနေ့ခေတ်ကြတော့ဘာလို့ပြောလဲမြင်တယ်ရှိခိသကလုံးကဘာလဲမျက်မှောက်ပြုတယ်ရှင်နေခိစကလုံးနဲ့ရှင်းရှင်းပြောရင်မြင်တယ်ဒါဆိုတော့သဘူတိတိတွေဒီနေ့ကနေစပြီးတော့အမှန်တိုင်းမှန်လိုက်တော့နိဗ္ဗာန်ဆိုတာရတာလားနိဗ္ဗာန်ဆိုတာရောက်တာလားအမှန်ပါလေနိဗ္ဗာန်ဆိုတာဆရာကြီးဥသိမ့်တော့တရားနာလို့ဆိုတာဝါတာရနာရလားသဘောပေါက်အောင်လားဟောဒါဆိုရင်ဥသိမ့်တို့နိဗ္ဗာန်ကိုမြင်ခြင်းနဲ့အေးချမ်းမှုကိုမြင်ခြင်းနဲ့ဆိုရင်ဘာကိုဖယ်ရမှာဒါဆိုတော့ဆရာတော်တပည့်တို့ရှင်းရမယ်ကိလေသာအမှိုက်ဘယ်နှမျိုးရှိကြလဲအားလုံးရှင်းရမယ်ကိလေသာအမှိုက်အကုန်လုံးပြောရင်10မျိုးရှိကြလေဗျာအမမတ်တော့ဘယ်နှမျိုးဟိုတောင်တကွာတော့လာပြီနော်10မျိုးနော်ဆရာမျိုးတို့မြတ်အဲ့ဒီအမှိုက်10မျိုးလုံးရှင်းနိုင်ပြီဆိုရင်တော့ရဟန္တာဖြစ်ပြီဗျာဘာဒုက္ခမှမရှိတော့ဒုက္ခအလုံးကြီး32ပုံဘာဒုက္ခမှမရှိမွေအိုနာသိဘာဒုက္ခမှမရှိတော့ဘာလို့ခေါ်ယဟန္တာလို့ခေါ်ကိလေသာဘယ်နှပါးရှင်10ပါးလုံးရှင်ယဟန္တာပဲအဲ့ဒီလောက်ပါရမီအားကောင်းရင်တော့ကောင်းတယ်ပေါ့နော်အဲ့ဒီလောက်ပါရမီအားမကောင်းရင်ယဟန္တာရဲ့အောက်တစ်စင်းနှိမ့်လိုက်အနာခံတဲ့အဲသူကြတော့ကိလေသာ10ပါးလုံးတော့ရှင်းစရာမလိုဘူးတချို့တော့ဝက်ပဲရှင်းရတယ်
အမိုက်ဆယ်မျိုးလုံးရှင်းရမလို့တချို့တဝက်ရှင်းလိုက်ရင်ဘာလို့ခေါ်အနာဂံအဲ့ဒီအနာဂံဖြစ်သွားရင်တဲ့ဆွေတော်မျိုးတော်များဦးဇင်းတို့အောက်ကအပယ်လေးဘုံဦးဇင်းတို့အလယ်မှာလူဘုံနဲ့နတ်ပြည်အဲ့ဒီအပယ်လေးဘုံနဲ့လူပြည်နတ်ပြည်ကနေလို့ဆိုပြီးတော့အနာဂံမလာတော့ဘူးတွန်းနေတယ်မြမပြည်အနာဂံပဲသွားနေမြမပြည်မှာတော်တော်များများစိန်ကြတယ်ဟောအဲ့ဒီအနာဂံကြီးတော့ပါရမီအားကောင်းကောင်းနဲ့ကိလေသာများများမရှင်းနိုင်သေးရင်တချို့တော့ဝက်ပဲရှင်းနိုင်ရင်တဂရာဂံလို့ခေါ်တယ်တဂရာဂံဆိုတာတဂရာဂာမိတကိအာဂာမိတစ်ချိန်ပဲပြန်လာတယ်အပဲလေးဘုံကတော့လုံးဝမသွားတော့လူဘုံနဲ့နတ်ဘုံဘယ်နှချိန်မဲလာတချိန်မဲပြန်လာတော့တော့ပြီးရင်လည်းသွားသွားလဲဘယ်ကိုမပြမပြီးပြမပြီးမှာပဲသွားနေအစင်းမြင်ဟောအဲ့ဒီတဂရဂံလောက်အမိုက်တွေများများမရှင်းနိုင်သေးရင်တချို့တလေဘယ်ရှင်းသောတာလို့ခေါ်တယ်ဘာလို့ခေါ်သောတာပန်ဆိုရင်တော့သူကလူဘုံနဲ့နတ်ဘုံမှာတော်တော်များများကြာကြာနေနိုင်တဲ့အထက်ပြည်အများကြီးနေသေးတယ်ဘယ်ဦးမရောက်တော့ဘူးလေဆိုတော့အပယ်လေးဘုံမရောက်တော့ဘယ်မရောက်တော့ယန္နာဆိုရင်32ဘုံလုံးမရောက်တော့နမနစ်အနာဂံဆိုရင်လူပြည်နတ်ပြည်တို့အောက်အပယ်လေးဘုံလုံးမရောက်တော့ဘယ်ဦးပဲရောက်ဩတဂရဂံဆိုရင်တော့လူပြည်နတ်ပြည်အာနာပါနာတစ်ချိန်တော့ပြန်လာသေးတယ်ပြီးရင်နတ်ပြည်တက်သောတာပန်ဆိုရင်တော့အပယ်လေးဘုံလုံးဝမသွားတော့ဘူးလူပြည်ကနေအထက်မှာနေတော့ထူးထူးခြားခြားပုဂ္ဂိုလ်ကြီးဘဏ္ဍဦးလေအမိုက်ရှင်တဲ့ပုဂ္ဂိုလ်ကြီးဘဏ္ဍဦးဘာအမိုက်တွေရှင်ရသဒ္ဒရဆွေတော်မျိုးတော်များဦးဇင်းတို့အဆင့်တွေခုံကြော်မတက်ဖို့ပဲနဲ့ပထမဆုံးအဆင့်ကိုစလာပြီဆိုရင်ပထမဆုံးအဆင့်ကဘာလဲသောတာပန်သောတာပန်ဖြစ်ချင်ဆွေတော်မျိုးတော်များဘာအမိုက်တွေရှင်ရမလဲဆိုရင်ဒိဋ္ဌိဝိသိကိစ္စဟောဘာနဲ့ဘာနဲ့ကိုရှင်းရအဲ့ဒီဒိဋ္ဌိနဲ့ဝိသီကိစ္စအမှိုင်းနှစ်ခုကိုရှင်းနိုင်ရဲ့နဲ့ဆိုတော့မြို့တော်များဘာဖြစ်မှာဘာမကြတော့မှာဘာကိုမြင်သွားပြီတစ်ချက်ခုတ်ရင်ဘယ်နှချက်ပြက်ဒါဆိုတော့ဆရာတော်တပည့်တို့အဲ့ဒီဒိဋ္ဌိနဲ့ဝိသီကိစ္စကိုဘယ်လိုရှင်းမလဲလာပြီနော်ခုနပြောခဲ့ပြီဒီနှစ်မျိုးထဲမှာဘယ်သူကောင်းဆောင်အဲ့ဒီဒေဒီခေါင်းဆောင်ကအဖွဲ့ဝင်အင်အားဘယ်လောက်ရှိ62ယောက်ကိုအနှိမ့်ချုပ်လိုက်တော့ဘယ်နေရပါလေလေသူတို့ကဦးဇင်းတို့အပယ်ဆွဲချမှာဒါကြောင့်မလို့ဒီငမိုက်သားကြီး3ယောက်ကိုနဲ့နီးလေအပယ်ချဖို့နီးလေကိုနဲ့ဝေးလေအပယ်ချဖို့နီးကျင်လာလားဝေးကျင်အဝေးကျင်နှင်းထုတ်ပေါ့ဗျာဆရာတော့ဘယ်လိုနှင်းထုတ်မလဲနှစ်ထုတ်နီးလေးအနှစ်ချုပ်ပြောပြမယ်။ဦးဇင်းတို့အပြင်လောကမှာတခိုးချိုးတွေမလာစေခြင်းတထင်းကြီးတွေပါတက်ထား။ CCTV တက်ထား။ထို့တူပဲတဲ့ဆွေတော်မျိုးတော်များလဲဒီငမိုက်သား၃ယောက်ကိုယ်ကိုလာပြီးတော့အပယ်ဆွဲမချစေခြင်းဓမ္မ CCTV တက်ထားတယ်။လူမကြီးတော်မြင့်ကြီး။ဘာ CCTV ဓမ္မပါလာဆိုတော့ဓမ္မ CCTV တက်ခိုင်းတယ်ပေါ့။ဆရာတော်ဓမ္မစီတီတီဗီဘယ်နှလုံးတက်ရမလဲ။ဟောပြောခဲ့ပြီငမိုက်သားဘယ်နေရော။ဓမ္မစီတီတီဗီလည်း၃လုံးတက်တယ်။ဆရာတော်ဘယ်လိုတက်မလဲ။တက်နီးလေးနှိချုပ်ပိုက်တဲ့ထဲပြီးမကဲလိုက်ယူကြည့်။ယုံနံဖြစ်ပြက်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 ၃ခေါက်ဆိုကြည့်ဘနဲ့ချက်လက်ဘနဲ့ချောင်းဓမ္မစီတီတီဘီဘနဲ့လုံးဆွေတော်မျိုးတော်များဒီလက်ချောင်း၃ချောင်းသွားအထင်မသေးနဲ့အဲ့ဒီလက်ချောင်း၃ချောင်းကပရိသတ်ကိုအပေမကြအောင်ကဲတဲ့ထားဒီဓမ္မစီတီတီဘီ၃လုံးကလေငမိုက်သားကြီး၃ယောက်မလာရဲအောင်နှင်ထုတ်မှာဆရာတော်ဓမ္မစီတီတီဘီ၃လုံးကဘလို့စွမ်းတာလဲဗျာစွမ်းမှုလေးနှိချုပ်ပြောပြမယ်ဟောပြောခဲ့ပြီနံပါတ်၁ငမိုက်သားကဘသူသက္ကာယဒိဋ္ဌိအချိန်ကုန်သက်တာအောင်မြန်မာသိနေပြောသူကဘယ်လိုအမြင်ခံတာ
เอ๋งาตุระบ้ายောက်จ้าไม่มางาตางาตมีอเมียนก้านน่ะเนาะอ๋อสุรเมียวเมียอภิมันทุจจาสุสุรเมียวเมียเนี่ยตะกว่าอุทนุอาลุอุทนุกูกูเปลี่ยนตรงตัดจีกูมาตีตะเดสิกกะลีไม่สิวล่ะไม่ได้ตีตะเดดิขณะกูยี้ย่อไม่สิวล่ะถ้าตรอะนิชุบไล่กูมาบะเนเมียวตีตะเดอียาเนี่ยอ๋อตะกะบ้าลงมาสีติเมียหลูดิมาแลบะเนเมียวกะบ้าอุสะมาแลบะเนเมียว ကဘာအဆုံးမှလည်းဘယ်နှမျိုးကဘာအဆုံးမှလည်းဘယ်နှမျိုးကဘာအဆုံးမှလည်းဘယ်နှမျိုးတိတတ်တဲ့အရာနဲ့မတိတတ်တာသာသရဘာနဲ့ပါနှမျိုးနော်ဒီနှမျိုးပဲရှိတယ်ဒါကြောင့်ခုနကငကန်းကြီးကိုပြောပြီဟေးငကန်းကြီးမင်းပြောသလိုငါသူတော်ဘာယောက်ျားမိန်းမငါသားငါသမီးအဲ့ဒါနှစ်တရာလို့တရားမဲ့အရာတွေအဲ့ဒါလိုက်ဆွဲနေရတာခဏအမြင်ကန်းတာတကယ်တော့တကဘာလုံးချုပ်ငုံသုံးသက်ကြည့်လိုက်ရင်တိတတ်တဲ့အ
ေရှိတာကွာရုံနံလို့ရှုမှတ်ပြီးဓမ္မစီစီတီဗီတက်လိုက်တာနဲ့ငကန်းကြီးကြောက်ထွက်ပြီးရောဗျာအရန်ပြုတ်မဲ့မယန်ကောင်းနေဟမ်ဘဒူထွက်ပြေးသွားငကန်းကြီးထွက်ပြေးသွားဘာနဲ့နှင်ထုတ်လိုက်ရုံနံသူကကြတော့ငါသူတို့ဘိုင်းယောက်ျားမိန်းမဆိုပြီးတော့အမှားကြီးဆွဲနေတာကိုအမှန်လေးနဲ့ဘယ်လိုပြောလိုက်တယ်လဲဟေးတိတက်တဲ့ရံနဲ့မတိတက်တဲ့ရံယုံနံกว่าလို့အမှန်လဲထုတ်တယ်ထုတ်ပြလိုက်တော့သူဘာဖြစ်သွားကြောက်ပြီးတော့ထွက်ပြေးသွားတာမလာရတော့ကို့လာအပွဲဆွဲမချတာသဘောရှင်းရဲ့ကဲနောက်နံမနဲ့ငမိုက်သားသွားကြသူနံမနဲ့ငမိုက်သားကဘတူမြန်မာတိနဲ့ပြောသူကဘယ်လိုတစောက်ကန်းလားအဲနောက်ဘဝမရှိဘူးกว่าလို့တစောက်ကန်းလားစီရမျိုးနဲ့အဖြစ်မှန်ထုတ်ကြသို့စီရမျိုးနဲ့အားလုံးအသီးသီးကိုယ်ကိုပြန်သုံးသက်ကြည့်နော်ဦးဇနုရဲ့နှလုံးသားထဲမှာကိလေသာတွေဖြစ်နေတယ်များဒီယုံနယ်ကြီးကဖြစ်နေဦးမှာကြက်ပဲကဖြစ်အဲ့ဒီကြက်ဥကောင်ပဲကဖြစ်အဲ့ဒီကြက်ခံဘောပဲကဖြစ်ဟောချာလဲပတ်လဲလဲမနေဘူးလားဦးဇနုကားတွေမှာလေကားကောင်းစီထည့်မောင်းလို့ရတယ်နော်စီမထည့်ရင်မောင်းမမလွယ်တော့ဟောဒါဆိုတော့ဦးဇင်းတို့စီထဲ့နေတယ်များဒီကာကြီးကမောင်းနေဦးဦးဇင်းတို့ရဲ့နှလုံးသားထဲမှာကိလေသာစီတွေထက်ထဲ့နေတယ်များယုံနဲ့ကာကြီးကလည်းမောင်းနေဦးမှာဖြစ်နေဦးမှာကိလေသာစီတာထက်မထဲတော့ရင်ယုံနဲ့ကာကြီးကမလာတော့ဘူးဟဲ့မို့ဦးဇင်းတို့ကိလေသာတဘောဖြစ်ရင်ယုံနဲ့လည်းတဘောကိလေသာဆယ်ဘောဖြစ်ရင်ယုံနဲ့လည်းဆယ်ဘောကိလေသာဘောတရားဖြစ်ရင်ယုံနဲ့လည်းဘဝတရားဖြစ်နေအောင်ပါနော်သဘောရှင်းရဒါကြောင့်ခုနကတော့တစောက်ကန်းကြီးကိုပြောပြီးဟေးတစောက်ကန်းကြီးမင်းပြောသလိုနောက်ဘဝမရှိဘူးလို့တော့အဲ့ဒီလိုတရေသေးယူလို့မရဘူးတကယ်တကယ်တော့ကြက်ဥရှိသမဲ့ကြက်ရှိတယ်ကြက်ရှိသမဲ့ကြက်ဥရှိတယ်စီထဲ့နေသမဲ့ကားကောင်းမောင်းလို့ရနေအောင်မယ်ကိလေသာစီတွေထက်နေတယ်ထက်ထက်နေသမဲ့ဒီယုံနဲ့ကားကြီးကမောင်းနေအောင်မယ်ကိလေသာတဘဝဖြစ်ယုံနဲ့တဘဝကိလေသာဆယ်ဘဝဖြစ်ယုံနဲ့ဆယ်ဘဝဖြစ်နေအောင်မှာဖြစ်လို့ရှုမှတ်ပြီးဓမ္မစီစီတပီတက်လိုက်တာနဲ့တစောက်ကန်းကြီးလည်းထွက်ပြေးရောဗျာတခါတော့ဦးနေလေးဘယ်နှစ်ယောက်ထွက်ပြေးပါဦးဇနုကအပေဆွဲချမဲ့ငမိုက်သားကဘယ်နှစ်ယောက်သုံးယောက်ရှိတာအခုဘယ်နှစ်ယောက်ထွက်ပြေးသွားဘယ်နှစ်ယောက်ကြံသေးခြံထားမလားအရင်များပဲဗျအဲ့ဒီတယောက်ကလည်းကိုယ်အပေဆွဲချနေနှင်ထုတ်ကြစို့မယံကုန်လေသဘောတူရလားကဲဒါဆိုတော့နံပါတ်3ငမိုက်သားဘယ်သူတတ္တရဒိဋ္ဌိမြမာတိနဲ့ပြောရင်သူကဘယ်လိုအမြင့်တန်းလားဒေဝီအိမ်မှာအမ9ရက်နေသေးတယ်9ရက်နေသေးတယ်အမြင့်မပြည့်အမြင့်တန်းနေတာလေဆုလိုမျိုးတွေများတကယ်တကယ်အဖြစ်မှန်ကလေရုံနံဆိုတာဖြစ်ပြီးပြတ်သွားတာဗျာအသက်60လောက်ရှိတဲ့လူတယောက်10နှစ်သားဘဝလေးနဲ့တူသေးလားတူပါဗျာဟောပြိုးလာတာလားအိုးလာတာအိုးလာမှာပေါ့အချိန်တိုင်းချိန်တိုင်းပြတ်နေတယ်ကိုမပြတ်ဘူးဆိုရင် तू က10နှစ်သားနေယူအစ်စ်ကလေးတိုင်းပဲရှိရမှာလीအိုးလာတယ်ဆိုတာတခြားချောင်းလားပြတ်ပြတ်လာလို့လားဒါကအသေးစားလေးတွေကအချိန်တိုင်းချိန်တိုင်းပြတ်တာအကြီးစားအသေးပြတ်ကြီးကဘယ်တော့လာဦးမယ်မသိရအကြီးစားအသေးပြတ်ကြီးလာမယ်ဆိုရင်လေဟောငါရက်ခုနှစ်ရက်နေမနေတော့ဘူးအကုသိုလ်ကြီးတဲ့ဘုသူသွားဒဲအိုးတန်းကိုကုသိုလ်ကြီးတဲ့ဘုသူသွားနေပြည်မြွားပြီးတန်းတန်းဒါဆိုဆရာတော့အိမ်မင်းသားကဒကြွကြွကဗာလဲဩအဲ့ဒီဒကြွကြွကလीဒီဘက်ကယုံနံကဖြစ်ပြီးလို့ပြတ်သွားပြီ
အဲ့ဒါသူကဟိုဘက်ဘဝကိုရောက်သွားပြီဟိုဘက်ဘဝကိုရောက်သွားတော့မှဒီဘက်ဘဝမှာရှိခဲ့တဲ့ဒါဆွဲသမီးဆွဲပစ္စည်းဥစ္စာဆွဲပြီးတော့ချိန်ပြန်ချိန်လို့ပိတ်တာဖြစ်တာကဲဒီရောဘာကြောင့်ပိတ်တာဖြစ်တာဆရာတော်အဲ့ဒီချိန်ချိန်လို့ပိတ်တာဖြစ်တာကဟို9ရက်လား9ရက်လားအနှစ်ချုပ်မှန်းချိန်ကြမြပိတ်တာကဲဘာလဲချိန်ကြမြပိတ်တာ9ရက်ချိန်ရင်10ရက်ချက်ရင်တလားချက်ရင်10နှစ်ချက်ရင်တချို့10နှစ်15နှစ်မကျွတ်တဲ့ပိတ်တော်သိစသေးရည်ကြီးအများကြီးရှိတယ်ဗျာချိတ်နေတယ်များဘာဖြစ်လဲမကျွတ်မလို့ပိတ်တာဖြစ်နေတယ်မြင်နေတော့မျက်စိဆူရမြရမအဲ့ဒီချိတ်တယ်များပိတ်တာဆိုတဲ့အသည့်ဟာ3000မကတန်တယ်ဗျာအင်္ဂမာတွေဘလောက်တန်3000မကတန်ဘာဖြစ်လို့လဲဆိုတော့ချိတ်တမပိတ်တာဆိုတဲ့အသည့်မရှိကြလို့လူတွေဟာလေရောင်ဝါးဝါးနဲ့သေပြီးအိမ်မှာ9ရက်နေသေးတယ်9ရက်နေသေးတယ်သွားပြီးတော့အမြင့်နေတန်းနေရလို့ပိတ်တာတွေဖြစ်ကုန်ကြတာလေကဲပိတ်တာသေစီရဲဖြစ်သွားရင်3000ပွေးမယ်လူပြန်ဖြစ်ဖို့လွယ်ပါအဲကြောင့်မို့ချိတ်တမပိတ်တာဆိုတဲ့အသည့်ကတော့ဆွေတော်မျိုးတော်များကိုအပေမကြောင်ကဲတင်ပေးမှဖြစ်တဲ့ကြောင့်3000မကတန်တယ်လို့ဒီလိုလေးပဲတခါတော့ဥတင်စိတ်ချိတ်တမပါတယ်လေပိတ်တာဒါကသူတို့ကသူရှာတာနော်တကယ်တကယ်တော့ဒီဘက်ကရုံနံကပါလေဖြစ်ပြီးရင်ပြတ်သွားပြီဒါကြောင့်မို့ခုနအမြင့်တန်းတဲ့ငမိုက်သားကြီးကိုပြောတယ်ဟေးအမြင့်တန်းတဲ့ငမိုက်သားကြီးမင်းပြောသလိုသေပြီးအိမ်မှာ9ရက်နေသေးတယ်9ရက်နေသေးတယ်အဲ့ဒါအမြင့်တန်းတာတကယ်တကယ်တော့ချိတ်တမပိတ်တာဒါသူတို့ကသူရှာတာဒီဘက်ကတော့ရုံနံကတော့ဖြစ်ပြီးရင်ပြတ်သွားပြီကွာပြတ်လို့ရှုမှတ်ပြီးဓမ္မစီစီတီဗီတက်လိုက်တာနဲ့အမြင့်တန်းတဲ့ငမိုက်သားကြီးလည်းထွက်ပြေးရောငမိုက်သားဘယ်နှယောက်ထွက်ပြေးတာဘာရီနဲ့နှင်ထုတ်လိုက်တာဓမ္မ CCTV ဘယ်နှလုံးတက်လိုက်တာဒါဆိုတော့အမြင့်တက်ဟောနံပါတ်1အကန်းကြီးကိုကြတော့ဘာနဲ့နှင်ထုတ်လဲရုံနံ तू ကငါသူတစ်ပါးယောက်ျားမိန်းမလို့ခဏတာလေးကိုသွားဆွဲတာရေရှည်ရပါလေရုံနံနောက်တော့ကအေးနောက်ဘဝမရှိဘူးကွာဆိုပြီးတော့တစောက်ကန်းနဲ့ပြတ်အောင်ရှောက်လို့တဲ့သူကိုကြတော့ဘာလဲအေးဖြစ်နေအောင်မှာကိလေသာရှိနေတယ်များဖြစ်နေအောင်မလို့ CCTV တက်တယ်။ဟောနောက်တော့ကသွားနေပြီးတော့အမြင့်တန်းနေအောင်မဲ့သေပြီးအိမ်မှာ9ရက်9ရက်နေနေအောင်မဲ့လို့အမြင့်တန်းနေတာမပြတ်တာကြီးကိုကြတော့ဗာလေ။အေးပြဲရုံနံဆိုတာဖြစ်ပြီးပြတ်သွားပြီးကွာလို့ပြောတာ။ကဲရုံနံရုံနံဘယ်နှစ်ချက်ဓမ္မ CCTV ဘယ်နှစ်လုံးဆွေတော်မျိုးတို့များအဲ့ဒီဓမ္မ CCTV 3လုံးတက်ထားသမျှကာလအပင်မကြတော့ဘူးဗျာ။တဘွားတက်ထားရင်တဘွားအပင်မကြဆယ်ဘွားတက်ထားရင်ဘဝတရားတက်ထားရင်အဲ့ဒါကိုမှတ်သုလသောတာပန်လို့ခေါ်တယ်ဟောလူရင်းရောက်လာပြီမဲ့တော်ဤတော်ကြီးဘာသောတာပန်ဝိသခာကြီးတို့အနာတပိကြီးတို့ကမဟာသောတာပန်လူမတော်တဲ့အခုဓမ္မပလပြောတာကဘာသောတာပန်ဝိသခာအနာတပိတို့တို့ပါရမီအားကောင်းတော့အပြည့်ရှင်းတာတို့အကြီးစားမဟာသောတာပန်ဓမ္မပလအခုပြောတာကဘာသောတာပန်ဆူလာသောတာပန်ညာတော့သူတို့တော့ပါရမီအားမကောင်းသေးတော့လေအပြည့်မရှင်းနိုင်ဘဲနဲ့ CCTV တက်ပြီးတော့6လန့်ထားရုံပဲအဲ့ဒီ CCTV နဲ့မ6လန့်တော့ရင်တော့ဘယ်ပြန်ကြအောင်မှာအကြီးလားအသေးလားဒါကြောင့်မလို့ဆူလာသောတာပန်ဒါကြောင့်ဆွေတော်မျိုးတို့များကိုတိုက်တွန်းခြင်းနာကလေမဟာသောတာပန်ကြီးမဖြစ်နိုင်သေးရင်တော့မှာဆူလာသောတာပန်တော့ဖြစ်စေခြင်းတယ်တော့စိတ်စိတ်ကဘာသောတာပန်မယံကုန်နေနောက်တစ်ခေါက်ဓမ္မပါလာမယံကုန်တက်ခွင်လာရင်ဆူလာသောတာပန်ဘယ်နှယောက်တော့မြင်ရ။များများမြင်ချင်းနေဗျာ။အပင်မကြစေချင်လို့ပြောနေတာ။ဓမ္မပါလာရဲ့စေတနာကိုသဘောပေါက်မေတ္တာဝနားလေ။ဘာသောတာပန်။ဘာတက်ထား။ဘယ်နှလုံးသဘောရှင်းနေနော်။ဘိုက်ဖဲရောရောတချို့ကလေပြောကြတယ်ဓမ္မပါဠိဆရာတော်တရားဟောရင်ရှင်းထွက်နေတာပဲလေရှင်းထွက်မှလင်းလတ်မှာပေါ့အတိညာဉ်ကိုပြောတာအလေးရောက်မှအမှောင်ပြောက်မှာပေါ့အဲ့ဒါလေးဥစဉ်ပို့တလောတော့ကပထမညကညဘက်မှာပေါ့ပထမဘွဲကဗဟန်းမှာဟောဒုတိယဘွဲကတာမွေမှာဟောနှစ်ဘွဲဆိုတော့ခက်မြက်မြက်ခတ်တုတ်တုတ်ချီချင်းအဲ့ဒါတရားဘွဲလေးပြီးလည်းပြီးတော့ဒကာကြီးတွေတီတူတူတူပြောတယ်ဟောအဲ့ဒီဆရာတော်တရားဟောတဲ့ရှင်းထွက်နေတာပဲလေပပဝတိတဲ့တာတယ်ဟာပပဝတိတဲ့ဘလို့သားတယ်လေပပဝတိရတဲ့ခုနှစ်ဆောင်တိုက်ခမ်းပဲမိမထုံးမင်းနဲ့လင်းတာတဲ့အဲ့ဒီဇာတော်တရားကငါတို့ရဲ့ဉာဏ်ကိုအပွဲမကြအောင်လင်းလတ်သွားတာအလင်းရောက်မှဗာပြောက်မှ
တချို့ကလေဦးသိန်းကိုဓမ္မပါလာဖောင်ဒေးရှင်းသာသနာပြုလို့ဓမ္မပါလာဆရာတော်တချို့ကကြတော့အရဟံဆရာတော်တချို့ကကြတော့လက်ကြီးဆရာတော်အဲ့ဒါဦးသိန်းဟိုးတလောတော့အလုံးမတ်သွားတရားသွားဟောတာလीအဲ့ဒါသူတို့ဦးသိန်းကိုနာမည်တစ်ခုထပ်ပေးတယ်လက်သုံးချောင်းဆရာတော်ဟောမှာလက်ဖနဲ့ချောင်းဟမ်လက်ဖနဲ့ချောင်းတက္ကာယဒိဋ္ဌိစေရမျိုးတော့များတချို့ကကြားဘူးကြတာတက္ကာယဒိဋ္ဌိတတ္တဒိဋ္ဌိဥစ္စေရဒိဋ္ဌိလို့ကြားဘူးကြလိုက်တယ်နော်ဓမ္မပါဠိကတော့ကြားတော့ဘယ်လိုပြောလိုက်တာဓမ္မပါဠိတော့ဥစ္စေရကိုအလယ်မှာထားဘာဖြစ်လို့လဲဆိုရင်တက္ကာယဒိဋ္ဌိအမြင်ကမ်းနာကြီးကိုကြားတော့ဘာနဲ့လဲယုံနံဒါနဲ့နည်းရဥစ္စေရဒိဋ္ဌိတစ္ဆောက်ကံကြီးကိုကြားတော့ဖြည့်တက္ကာယဒိဋ္ဌိအမြင့်တန်းလာယူရကြတော့ပြည့်ယုံနံဖြစ်ပြည့်တက္ကာယဒိဋ္ဌိဥစ္စေရာဒိဋ္ဌိတတ္တရာဒိဋ္ဌိအစင်မကြဘူးလားအဲ့ဒီလိုမှမဟုတ်ဘဲနဲ့တက္ကာယဒိဋ္ဌိတတ္တရာဒိဋ္ဌိဥစ္စေရာဒိဋ္ဌိဆိုရင်ဆွေတော်မျိုးတော်များဘယ်လိုမှတ်ရမလဲဆိုရင်ယုံနံပြည့်ဖြည့်ဟောအဲ့ဒီလိုရှိမှမှအစင်မြင်မယ်ဗျာကဲသဗုဒ္ဓိသဗုဒ္ဓိဒီယုံနံဖြစ်ပြည့်နဲ့ယုံနံပြည့်ဖြစ်နဲ့ဘယ်ဟာမှတ်ရလဲပို့လို့သဘောရှင်းတယ်နော်ဒါကြောင့်မလို့ဒိဋ္ဌိ၃မျိုးဘယ်လိုဆင်လိုက်တာတက္ကာယဒိဋ္ဌိတရားနာတယ်ဆိုတော့ဝါတာတာနာတာလားသဘောပေါက်အောင်လားဒါကြောင့်မလို့ဒီ၃ယောက်ကိုနှင်ထုတ်တာကယုံနံဖြစ်ပြဲဆိုတဲ့ဒီ၃ခုသည်ဒီဒိဋ္ဌိ၃ခုဒိဋ္ဌိရှင်းလိုက်ရင်ဘာမှထပ်ပါသွားမယ်ဝီစည်းကိစ္စမှာပါသွားမယ်ဒီအမိုက်၂ခုကိုရှင်းလိုက်တဲ့အတွက်ကြောင့်ဘာကိုမြင်ရမှာဒါကြောင့်မလို့ယုံနံဖြစ်ပြည့်ဆိုတဲ့ဒီ၃ချက်ဒီနိဗ္ဗာန်ကိုမြင်အောင်ပြမှာဖြစ်တဲ့ကြောင့်နိဗ္ဗာန်လမ်းလို့မှတ်ပါဗျာမေတော်ဤတော်မူနိဗ္ဗာန်လမ်းမှာနေပြီးတော့နိဗ္ဗာန်လမ်းဘယ်နှမျိုးလဲ၃မျိုးဒါကပထမဆုံးသောတာပန်တို့ရဲ့နိဗ္ဗာန်လမ်းသက္ကရာကံအနာကံယဟန္တာတို့ရဲ့နိဗ္ဗာန်လမ်းนี่ဆိုအစင်းမြင့်မြင့်နေလဲရှိသေးတယ်ဗျာအခုဓမ္မပါလာကဘဒူရီရဲ့နိဗ္ဗာန်လမ်းကိုပြောလိုက်တာသောတာပန်တို့ရဲ့နိဗ္ဗာန်လမ်းဘယ်နှမျိုးယုံနံဖြည့်ပြယုံနံဖြည့်ပြယုံနံဖြည့်ပြဒသမတုဘာသာကြောင့်ဒုမြတရားချင်းခင်စိတ်ကောင်းဝင်ချဘာကုဏတင်တော်ဇင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်အာရမတအတိမဥက္ကဉ္ဉံဦးကြောင့်တရားများကိုကောင်းစွာမသွေကြိုးစားရယူနိုင်ကြလေကုန်ရတည်းကဲဆွေတော်မျိုးတို့များအခုဦးတို့စတာဘယ်လောက်လဲ9နာရီနဲ့ဟော8နာရီနဲ့4မိနစ်အခု8နာရီနဲ့46မိနစ်နော်46မိနစ်ဆိုတော့ဦးတို့ဟောတာမိနစ်ဘယ်လောက်ရှိတာ40ကျော်လောက်40နဲ့2မိနစ်ရှိတာနော်ကဲနောက်ဆုံးလက်တွေ့သစ္စာဆိုင်တရားသိမ်းလိုက်ကြရအောင်ဆိုလိုက်ကြဒိဋ္ဌိရှုပ်ရင်စင်ရမည်ဒိဋ္ဌိဖြုတ်မှချမ်းသာမည်ဒိဋ္ဌိရှုပ်ရင်စင်ရမည်ဒိဋ္ဌိဖြုတ်မှချမ်းသာမည်သုံးခေါက်ဆိုကြည့်ဒိဋ္ဌိရှုပ်ရင်ဘာဖြစ်မှာဒိဋ္ဌိဖြုတ်မှဘာဖြစ်မှာဒိဋ္ဌိရှုပ်ရင်ဆင်းရဲမယ်ဆိုတဲ့နေရာမှာဆင်းရဲတာကဒုက္ခသစ္စာဘာသစ္စာအဲ့ဒီဆင်းရဲကြတာဒီတခြားကြောင့်လားဒိဋ္ဌိရှုပ်လို့လားဒိဋ္ဌိရှုပ်ကြခြင်းဒိဋ္ဌိရှုပ်ကြောင်းဖြစ်တဲ့လောဘစရကိဋ္ဌာတွေဟာဆင်းရဲကြောင်းဖြစ်တဲ့အတွက်ကြောင့်သမုဒိယသစ္စာဘာသစ္စာဒိဋ္ဌိဖြုတ်မှချမ်းသာမယ်ဆိုတဲ့နေရာမှာချမ်းသာတာကနိရောဓသစ္စာဘာသစ္စာအဲ့ဒီချမ်းသာကြတာဒီတခြားကြောင့်လားဒိဋ္ဌိဖြုတ်လို့လားဒိဋ္ဌိဖြုတ်ကြခြင်းဒိဋ္ဌိပြုတ်အောင်ကြိုးစားအထုတ်နေကြခြင်းဟာချမ်းသာကြောင်ဖြစ်တဲ့အတွက်ကြောင့်မဂ္ဂသစ္စာဟောဗာသစ္စာသစ္စာ၄ချက်ဒီပြန်နဲ့မကိုက်ပြဘူးလားဒီလိုသစ္စာ၄ချက်ဒီပြန်နဲ့ကက်လက်တဲ့ယခုလို10မိနစ်လောက်သစ္စာဆိုင်လိုက်တဲ့အချိန်လေးမှာဒုပရိသတ်များရဲ့ရှင်ထဲမှာလောဘတွေကအထူးကြီးသေးလားဒေါသတွေကအထူးထွက်သေးလားမောဟတွေကအထူးနှိမ့်ဆက်သေးလားမာနတွေကအထူးတက်သေးလား
Dilo lupa dosa muka mana sahaja kini dari ne dua hari, pada hari, kulit demi ne laut itu saya lelai cili ha, dua beri demnya lupi jurnya deci, baca. Udenu naik leri masak ya mamnya dah bawa ini minyak macam pula, minyak mamnya dah bawa ini dan naik macam pula, dan naik mamnya dah bawa ini ya dua lari ulu runi dosa di macam pula, terus air itu juga mamnya. Jamin ni laut itu zat, jamin ni laut dehidi juga orang juga, jamin ni laut lupa juga naik oleh orang ni rendah ni melihatnya. Oh, tenai lupa juga, tenai dehidi juga orang juga percaya. Tenai laut ni rendah ni malah dibawa laut itu juga ya malah. Dibawa laut ni rendah ni malah dendera laut itu juga ya malah. Tajam lutera kan nanti jenis yang ku jengka masa biru, dehidi show yang CM, dehidi show macam mana melu dulu lina deh dua ko bayi deh jenis, na lalu nara orang ni semua dah mada biru, mimi dulu abby liba swecham, nama ida ji tau yang pide, amiengan dehidi, desaugan dehidi, amiengan dehidi tu, wewe tuh biru, ni tau, demasi di tv deh ni ne, show ne. Mian-mian semua naji ati mukin, mian uga cuaca naja deh. Di nasi dulu kampu gom mian muka natui pin naja basi kau tadi. Syudin suan syarha panis yang rosyid mian piang. Selain itu mampu jalur orang mian sekian durian si siya. Jadi ni ada mampu menosong amuin naji. Apelan ni ni belan tiada mian hoja ciminom geri. จีดูโรชินเชนปักรานิงาระธรรมบาลานเซียโรชินตุมิยะเทนดูที่ยังรู้บูโดดีอันนี้เพียงดูเรื่องชาวบ้านธรรมบุษาอัลรองเงียบอาคับพิยาการกามาตเซนดูเรื่องสักกะเข็นพิรามัวพิยาจีดูโรชินเซียโรชินตุมิยะอีคับพิยาการกาพิเอพอมิเชนนายกาอุตินทมาสังยาบิวายันลิซาสวาเป็นจ้าปาริเชนธรรมบุษาอัลรองเงียบสักกะดูเรื่องเจสีเซียที่กันนี้มาดีลุชิมิยาพิจาวาโดอุตันโชดรอตันนามอมิตาสูองค์วาติดีปอยอนิกริฟิโฮเทมิตาสุมามาดีธรรมบุษาอัลรองเงียบเจสเซดีเนจูยันนี้ยากุนียาตาด
ဒီနေ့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 ဒ
ရှင်များမှာဓမ္မပဇာလူတော်ငယ်များစက္ကန့်လူရန်ရဲ့အစီအစဉ်တွင်ဆရာတော်ရှင်သမီးကြီးကပ္ပယကာနကဖြစ်ပေါင်းနေရှင်ဘဟုယုံဌာနဒုဝင်ဆောင်ဦးမျိုးညီထွန်းမှာဆောင်ရွက်ပေးပါယံလေးစားစွာပန်ကြားပါရရှင်ပထမဦးစွာကျေးဇူးရှင်များအားရည်စွေ၍အမကြီးမတ်သွင်းနှင့်အဖွဲ့မှဓမ္မပဇာလူတော်ငယ်ချက်တသိန်းအားစက္ကန့်လူရန်ပေးပါယံဖိတ်ကြားပါရရှင် ဒီတာဒီတာဒီဆက်လက်၍တော်အေးနိုင်တမိမဖုံးငငယ်တွင်မယမုံတက်တွင်မိသားစုမှဓမ္မပဇာလူတော်ငွေချက်တသိန်းအားစက္ကန့်လူရန်ပေးပါယံဖိတ်ကြားပါရရှင်
ဆလင်၍ကွယ်တော်သူဦးကျော်ခင်အားရည်စွေ၍ဒေါက်ခင်ညွန့်ရည်မိသားစုမှဓမ္မဥစာလူတော်ငယ်ချက်တသိန်းအားစက္ကန့်လူရန်ပြပါရန်ဖိတ်ကြားပါရစေ။ ဒီကနေ့ညဤစုစုပေါင်းဓမ္မပုဇာလူတော်ငယ်ပေါင်း 143,000 ကျော်သောလေးတောင်900ဖြစ်သည့်အတွက်တာရုခေါ်ဆိုကြပါမလို့ရှင်။တာတုတာတုတာတုမင်္ဂလာပါဗျာ။ယနေ့ပြုလို့လူရင်းကြပါတော့ကောင်းမှုကုသိုလ်ကိုရောအများသာဝါများထပ်တူထက်များညီလူညီမျှရကြပါယံတာလူမှုအနုမောဒနာခေါ်ဆောင်နိုင်ရန်အတွက် ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်မှာကြီးမြတ်ပေးသနာတော်မူပါရန်ယုတိလေးမြတ်စွာဆောက်ထားပါတယ်ဗျာ။စေဘုဒ္ဓတိပုံမှန်တွင်အတူပီတိနိဗ္ဗာန်ဝင်ကြအရှံပြုံးမဲ့ပါလေ။မယံကုန်ဒီယနေ့ညဓမ္မပါဠိတို့နဲ့ပဋ္ဌာန်းဆက်တနာကြီးကျော်ကအဆုံးဖြစ်တယ်နော်။ဒီနေ့နောက်ဆုံးမှာဓမ္မပါဠိဖောင်ဒေးရှင်းနဲ့အနေချုပ်မိတ်ဆက်ပေးပါမယ်။ဆုရမြတ်မြတ်ဓမ္မပါဠိဖောင်ဒ
Ari sesiapa yang luar yang nama dia, kau nunggu ni cawalai. Dhamma Bala Foundation. Inggris ni tu kau kat DPF. Dhamma Bala Foundation yang luar ni, yang isi dia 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 amat. Di pembelak lagi mana nama nak tunggu topi atar eh. Nama dia Tadan Nabi. Dia kau dia biar saya saja piring di pak Tadan Nabi luar ni. Nama ni penyai. ตอนนั้นเงาลงได้หนาเนี่ยแต่ก็ดูเห็นนะเอาเสียแล้วเอาตาตามีมีดคอมพิวเตอร์อังกฤษสายดีนี้เป็นอย่างไรเสียยี่อาคามีเนี่ยอะไรไปสาเลจุยเสียยี่ตีเป็นอย่างไรนั่นหมายถึงยังสิเรียนรู้ได้จำไม่ตอนนั้นเงาลงได้หนาเนี่ยยังสิวิธีนั้นใช่หรือข้ามสันตะเคยสิคุตตาเป็นว่านั่นมันทุกอย่างอะไรลงงานเป็นอะไรครับอะไรเอาเรื่องมาอุดหนุนพงษ์นั้นไปเรื่อยไป แต่ช่วงเดือนมกราเสียรู้สึกว่าผมไม่ใช่จะมาจ้างสิ่งแข็งแข็งไม่ยืนนี่สั่งเลยอะไรเอาไปเรียนมาอุดหนุนกุลุตัวส่งบุตรนายตัวส่งบุตรมาเลยว่าทำไมไม่ดีมาก็ว่าเบเนียมาเว็บชิปชิอเมริกาตัวส่งบุตรยาร์ก็ว่าออนไลน์นี่ใช่ป่ะเฟซบุ๊กเมสเซนเจอร์วอทสแอปยูทูบทวิตเตอร์ยังสั่งใช่ป่ะอะไรก็ว่าออนไลน์นี่เรียกว่าสกุลเงินดาวน์โหลดทีพีเอฟอะไรเนี่ยนักการเมืองมา ป้อนเองอังกฤษสกุลเซลล์ใช้บริษัทชาไลน์มาส่วนยิ่งธรรมบาลาฟาวเดชั่นทีบีเอฟแต่เดนมีเจ้ามีดีอาร์สูบีก็ตัวบ้านเองเลยอะไรอย่างเดียร์มาธรรมบาลาฟาวเดชั่นตั้งแต่นั้นเป็นต้นนี้มีอะไรสิบปีป้อนเองยังเด็กเล็กวัยเยาว์นามเองนั่นเสร็จแต่ยังนี่เลยนั่นนายจิมินายนิวตารุจังได้อุดหนุนขามายนักขุมเดบิวต์ในเจ็บป่ามาพิบ้านสวัสดีดี เมื่อผมไปเดินเดินเลยอุดหนุนขาเลยไปนะแต่ช่วยเลยไปสั่งยาไม่ยาเลยลากเลยยาบ้านะอารมณ์ประเทศเสียส่งยาเลยสุดอันนี้เลยอันนี้ธรรมบาลาฟาวเดชั่นตัดเดินมีดีอ่ะพลังบ้องตัดเดินชาวต่างจังหวัดนะชนิดยาเดียวกันเดินเลยที่มาเดินเดินเด็ดจะเช็คขบันเนี่ยเช็คเปียเช็คตัดเดินชาวต่างจังหวัดนะเก็บที่วิธีมีอะไรก็ต้องกำลังอารมณ์ว่ามีวิธีเนี่ยเสียสติมีอ่ะ สองสามเนี่ยนะก็นั่นบางเนี่ยพวกกูบางกูบ้างเนี่ยเด็กกันเราหุ่นอะไรจะอย่างอ๋อวสีกันเนี่ยพูดเลยอย่าต้องอะไรสุไลจ้าอีดันน่ะปุ่นเนี่ยบริญญาณน่ะด่าเลเซียฮอดูเอเชียมเฮียเดวิโรมยาดีโอนาเดย์โอนาเดย์ทุกข์เบรอบเช่เจย์เจย์พันพันในสักขันยาด ดันดาราวสิยมาลมยาวปายาเจอจูงาอเดมาอุเกะเนียอุจาวปารมีเพคุดโอกาหมุสุสุโรโก
piu lau atau bago i kamu kudo pogo mige mage sayadakhen jedu shema asa piu ye tongse tapo jenle gondo nalu biyama tadawa du'a amya amya bewe ngaba i Atu api, nyamanengan, yanggong dai, yanggong yuk ne, sabudiri, bayi mandone, sasa demya, asang kasya, namya naga, na abang ne, bogo bang doa, amya amya, bewe ngaba i. บ่งดงเสติผิผิญาสวาตัตตวะดุแลกุโดกังมุอัญญายะฤโกไสณะพยาเจ้ามาจะติฉันตาจะติแลมชาจะติวันตาจะติผิจาบะสิโตกุโดอัญญา Amya, Amya, Yura Nuja Bhagavanda. ธรรมบาลาปณิสิทธิเปียงานิเมียวนิปะเลอจุธรรมะตะเป็นปวยจีณญาไตไตออมเมจินอไฉมบุทธะทาทะนะสีระไตฐัตตุบุทธะทาทะนะสีระไตฐัตตุบุทธะทาทะนะสีระไตฐัตตุทาทุทาทุ อารมณ์แจ่มมาฉันตะแล้มผ่าอยู่เนรันวันตาเปาะชื่นอังคบากระไรฟีอองยาไถติมยันคงนี่อย่างเปี่ยวพี่รอสบุตรีใบ้มันด้วยอตุปีติเนี่ยนิพพานวนไหนจะบาสิครับดาธนากบานี Sekolah seni ni nyari le. Tadana juga dila maha damasriya. M.E. Borzi. Asyik kutana zolong siya roh
ှင်သမြမဗုဒ္ဓမြတ်စွာဘုရားရှင်မြတ်ရားဒေသနာတော်မြတ်အားမစစ်ပြန်လည်းဟောကြားခြင်းတော်မူမှာဖြစ်သည့်အတွက်တရားအမှုကံကြွရတော်မူကြပါရဲ့ယူတီလေးစားစွာဖိတ်ကြားပါရှင်မြတ်သောနှလုံးကမြတ်သောဓမ္မဖြင့်